သာသနာတော်နှစ်2549ခုနှစ်ခေါ်တဲ့တက္ကရာ1369ခုနှစ်ဘုရုဟိမလန်ဆောင်ဥတ္တဆောင်ရင်ကာလဘုရင်ရံဆံ9ရက်2004ခုနှစ်ဇန်နဝါရီလ30ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စံယောင်မြို့နေအောင်ချမ်းသာရက်ွက်ဒီမင်္ဂလာကံကင်းကျောင်းတိုက်ကြီးအတွင်ဓမ္မယုံလုံးရက်ကြီး၌စင်ရင်ကျမ်းပါပြုလုပ်အပ်သောတရားကိုချစ်ခင်တရားကိုနှစ်သက်တရားနှင့်မွေ့လျော်တရားနှင့်ပျော်တရားကိုမြတ်လို့တရားကိုတန်ဖိုးထားလိရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းစင်ရင်ကျမ်းပါပြုလုပ်အပ်သောဓမ္မဒါနတရားအလူမတ္တဒါနအမြဲနိုင်ကံအလူပွဲဆယ်ရက်ဆယ်ညအတိုင်းတိုင်းတရားသစ္စာကံတပွဲကျင်းပါတော့ဓမ္မသဘင်ပွဲကြီးနိုင်ဟောကြားအပ်တော်ခွန်ညညမြောက်အနေအားဖြင့်ဘုရားရှင်ကိုယ်တော်မြတ်ကြီးပိဋကတ်သုံးခုတို့တွင်သုတ်တန်တံပိဋကတ်နိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေဆက်ကနိကံဓမ္မိကဝဲ၌လာတော်နာဂသုတ်တံကိုတန်ဆန်းဆင်၍ဟောကြားအပ်တော်မြန်မြန်ရှင်းရှင်းတရားတော်တဲ့မြန်မြန်ရှင်းရှင်းတရားတော်ကိုဟောကြားနာကြရအောင်ဘုရင်တို့ဒီတစ်ခါတော့ခဏညာနန္ဒာကြီးဟောမယ်မှန်ထားတော့အမေဖြီးဒီမှာဒီထဲဖတ်ပြီးတော့ပြောလိုက်တာပေါ့အရှင်မြတ်ဗျာတဲ့ရိုးရိုးကအချက်ကားများစီရှင်ဗျာတဲ့တရားစခန်းတို့လည်းမဝင်အိမ်ရင်နဲ့ရက်ထိုင်လျောင်းတော်နေတဲ့တေချာအာမထုတ်ပင်အရှင်ဘုရားဤအဆုံးအမဩဝါဒတော်အများကြီးထဲမှာနေစဉ်ဆုံတိုင်းဆုံတိုင်းပေါ်လာသောအဆုံးအမတော်များကိုနှလုံးသွင်းပြီး practical applying တို့၍စိတ်ကိုကြိုးစားပြုပြီးပြောင်းလဲနေုံနဲ့လုံလောက်ပါမီလားဘုရားတဲ့ဆုံးမပြီးပါဦးဇင်းတို့အဆုံးအမလို့ခံတဲ့ဘုရားအဆုံးအမပါဘုရားအဆုံးအမဆိုရင်မကောင်းမှုရှောင်ကောင်းမှုဆောင်ပြူအောင်စိတ်ကိုထားဆွေးနွေးတဲ့ကိုနိဗ္ဗာန်ရောက်လာ။ဘုရားအဆုံးအမဥစဉ်တို့လည်းပဲဘုရားအဆုံးအမတစ်ဆင့်ပြန်ပြောတာပေါ့လေ။သိချာလုပ်ကြည့်ပါရပါပါ။တကယ်ကြိုးစားခြင်းရခြင်းနဲ့စိတ်နဲ့ကြိုးကြိုးစားစားကအထုပ်ရပါလေ။တပည့်တော်တရားကိုထိုင်သောပုံစံဖြင့်မှတ်ကြည့်ပါလေဘုရား။တဲ့ထို့အခါဉာဏ်နဲ့ကံရမှုများပေါ်လာပါလေဘုရား။ထို့ပေါ်လာသောတရားများကိုကာယဤဖောက်ပြန်မှုခုအရှုံးလုပ်ကြည့်တော့ရှုရမည်လားသို့မဟုတ်ဝိဒနာဟုစူးစိုက်ပြီးရှုရပါမည်လားဘုရား။ရောနေပါသဖြင့်ဟောကြားပြတော်မူပါအရှင်ဘုရား။ဒါကတော့ထည့်ပြောပြီးပါမယ်။မိမိတို့ကကာယလိုရှုရှုဝိဒနာရှုရှုကိုရှုတိုင်းရတာမဟုတ်ဘူး။လူရှိတဲ့အမှန်ကိုဉာဏ်ရှိမှမြင်တာ။ဒါနဲ့မဟုတ်စင်းတို့အခုဟောဟောပြီးရင်ကမနေ့ကအမှန်နဲ့အမှန်ဆိုတာဉာဏ်ရှိအောင်ပြောပြတာ။ပထမပိုင်းကကိလေသာတွေပါတာနင်းနေတော့အောင်ပြောပြတာပါ။ရှင်များတဲ့လေပြီးတော့မေးတဲ့မေးဖို့နေအစင်းငုံမတက်ရင်အစင်းပြေနားလည်းအောင်ဖြည့်ရပြပါဗျာတဲ့တပည့်တော်ဝင်လေးထပ်လေးကိုမှတ်ပြီးတရားထိုင်တော့အကျင့်ကိုလုပ်ခဲ့ဥပါလေထို့သို့ထိုင်၍ကာလကြာတော့ကတကူလုံးအင်းများမျိုးခံစားရပြီလောဘစိတ်ပြီးအရင်ကတော့မရှိတော့ပဲသူနဲ့အတူကာမဆိုတဲ့ကိလေသာအတွေ့အထိပေါ်နိုင်လေတတ်မဲ့လူအလိုလိုနှဲပါလာပါလေထိုစဉ်အခါကစိတ်ကြောင်းကိုတည်ချစွာနားမလည်ခဲ့ပါဘုနာဆရာတော်ဤ12ရက်တရားပွဲနာကြားရသောအခါ၌မိမိစိတ်ကိုစင်ကြယ်အောင်ထန်တက်ခဲ့ဉာဏ်များသူ့အလိုပေါ်လာသည်ဟုနာကြားပြီးသောအခါမိမိစိတ်ကိုစင်ကြယ်အောင်လုပ်ကြည့်ရင်သိလာသောအတိကဝင်လေထွက်လေအမှတ်များပါကမိမိစိတ်နှင့်တွေ့တာမှုဆိုသည့်သမှုရိယမောစင်များနေပန်းတာပြီးသူကြောင့်ခံစားမိဒုက္ခဝေဒနာဆိုတာလေဖြစ်မလာနိုင်တော့ဘူးလို့သိလာရပါလေ။ထို့သို့အမျက်ဆက်ရရှုမှတ်နေပါတော့တပည့်တော်ဤစိတ်ထဲ၌နန္ဒရာကလုံးယောက်နိုင်ပြီးဟုထင်မိပါသည်။ထို့ထင်မိသည့်စိတ်ကမာပြီးနည်းမှန်းလျင်ဘယ်ဟာကိုပြန်ရမည်မှန်းလျင်ဒီလိုစိတ်ပြန်ရမည်ဆိုတာနားလည်အောင်ဖြည့်ရှင်းပြီးတော့မှာဗျာ။အရှင်ဘုရားဟောကြားခဲ့သောစိတ်အကြောင်းများပြီးတပည့်တော်အတွက်အများကြီးအကျိုးထူးကိုရရှိစေခဲ့ပါလေ။အရှင်ဘုရားအပေါ်၌လည်းကျေးဇူးအများကြီးတင်မိပါသည်ထို့အတူတရားပွဲဖြစ်မြောက်အောင်စီစဉ်ပေးတဲ့ကံညဓမ္မမိတ်ဆွေများတို့ဒီကျေးဇူးတင်ပြီးပါပြီ
ถ้าเรียกคือย้อนตัวเป็นม้าดาดิเลป่าเนี่ยมันดาดิเลป่าเนี่ยเขายังเนี่ยแค่คงมีมาทั้งหมดเช่นพยานเนี่ยตัวนี้เราไม่ยังตีดอกขาดตัวนี้เราอีกยังเนี่ยเป็นเอี้ยนเราขันจังหวะกูมีทั้งขันจังเนี่ยดาดิเลทุกทุกขันจังหวะเนี่ยเนี่ยเรียกเราพี่อย่างเราเนี่ยเขาเดือดร้อนมากแต่ตัวนี้เรามาเดี๋ยวอาทิตย์ยังมันปัทมะวันที่ทวีมาปีนอกนาจีนามันดูแลตัวกูสบายน้องนาจีนามเจ้าอีกด้วยโจดีแต่เด็กเด็กลงในยาด้วยชูมันยังเป็นเจ้ามาไว้นาจีนามเป็นเจ้าตีฟังมาชูเสียงมาชิบเช่นนี้มาเลยเดี๋ยวมันนี่เลยสุรังโกรธตีมาเลยไอ้ที่ขันยุ่งมาบ้าเสียชูอันเลยสุรังมาตีเช่นนี้มาเลยแต่วิธีเนี่ยยาชูมันนี่มันเนี่ยแต่วิธีก็วิบัติเราอุดีกิชูการได้ไหมคนเราได้อายุสูสีใส่ใจจีเนาะธรรมธาตุแบบเช่นนี้ก็นำมาวิธันมาวิบันตลุบางยามันออกมาเลยชีวิตเสร็จมาลุกแต่ดังบ่ไม่เช่นเดียวกันตั้งแต่วิริยะเทพันธ์ดีฐานะสีดอกเลยโดดันโลภะโมหะมานะญาสีเยดูดีพิลึกดอกฐานะอจูกุญาในมยะในเนฐานะคือฐานะคงอยู่อย่างนั้นโดดันโลภะมานะหรือป้าหรือโลภะอจูบิขันธ์ได้เนียนะอากุตุสิกสิ้นเยี่ยดถัดดูมีหรอกขันธ์อะไรมาแต่ขันธ์นั้นสิบาเลยก้องหนังก้องยูบีมาก้องหนังนั่นเองมาก้องยูบีเลยโดยเรื่องสิ้นอยู่รอบเพื่อนรู้บ่กุตุขันธ์ตัวนี้ถัดมาลบกิเลสสิ้นอย่างสิ้นเพื่อนมาปริสันเพื่อนมาเนี่ยตัวไม่เนี่ยแต่ขันธ์นั้นสิจูบีบ่าแต่มีเราเนี่ยข้อจ้าสมบัติมีเรามุติยังหันแต่ยังเราเนี่ยข้อจ้าสมบัติมีเรามุติยังหันแต่ก็ตัวมโหรูปกุตุดีแต่ยังนาจ้าตัวนี้เขมุนีเสบ้าเป็นบ่าวเวียนชีไม่ชีบ่าวเวียนมาเลยพยายามพิสิกาพุทธะเอกะอาวะกะสยามีบ่าวบ่าวฮอบีเบียวเบลูอากูจีอมาจีไม่ชีเขมุนลองเนี่ยเขมุนีเสบ้าบ้าละพยายามลองเนี่ยพอใจวินาจันนิเจนเชื่อปฏิสิกิตยานาจันดีพิลุงติชีไม่ชีติกุนพิมานยานเลยตัวป้ายีมาพิมานสู้ปกติเป็นปกติวิปัสสิเป็นปกติเนี่ยปกติจะเป็นปกติมีที่ปกติเนี่ยพิจารณาตีความอยู่บ้างเนี่ยปกติเป็นสถานะพยายามพูดอะไรต่างๆแต่บุตรการันเนี่ยเช่นเดียร์ยาวๆวิปัสสิเป็นอยู่สถานะเน้นเรื่องเจเจห้องมาเดียร์ยาวเนี่ยปกติสถานะเราสองท่านแม่ท่านพี่เรามาเจมาเดียร์ยาวจะเน้นปกติจะเรามาอย่างเราคุปต์ฐานะกุตุกันนี่ลุบงโกตาปัญญาไหนซ้อนสิติตินะกุตุกันนี่นับงโกตายะไหนซ้อนสิติตมะทะกุตุกันนี่ปัมมะปงยะไหนซ้อนสิติวิปัตตนะกุตุกันนี่นิพพานลุญะมะปุญไหนซ้อนสิติโซดออโสอเมฆนี่ห่มมะห่มติคุณจิมาปัญญาเนี่ยไอ้นี่อโสนี่แหละอ่ำมาเลยだใบแม้แต่ฐานะแต่เลรู้ล่ะเองกุฏะฐานะตบจีนะฐานะเนี่ยตะแต่ยินยะโหပြောတာပေါ့วิปัสสนาญาณในวิปัสสนาญาณขยายเลยเวสนิกากิเลสปริสังขณะทีนะสัญญาเป็นกิเลสที่ผู้ส่งถ่ายได้ด้วยจังหวะส่งในได้ด้วยจังหวะนี้วิปัสสนาญาณผู้ยึดขอบาเลยอนุโลขอบาเลยอย่างว่าทางราชยานีนะถ้าวิมัสสาเปจิจิยาเป็นผู้ที่รู้อารมณ์ย่อเราไปไอ้สามด้วยทางรูปแบบนั้นไม่ถูกบอกไอ้ที่จะจังเลยวิปัสสนาเนี่ยส่งลงส่งนี้เนี่ยก็จะมีประโยชน์อย่างมากเตยามะยะไนดอเอ็งกา5บามาวิบากันตระด้วยให้อายผิดชิ้นสุดโหมดอเนอไอ้เป๋กูติขุนขึ้นมาเตยามะติกันนี้มากุตุโซจาหลูลาผิดดิไอ้นี่กุตุกันญาณมาบาได้กุตุส่วนนี้ด้วยให้ผิดดิด้วยให้กฤตันนี่ล้างนี่เบร่อมันเตยามะยะดอดีบวชมาบ่เนติกันนี้ติให้กุตุโซกาปริตันนี่ก็ติให้ปริตันนี่ปีมาไอ้นี่ติให้ปริตันนี่နေတဲ့အခါတရားရနိုင်တာညမပါတဲ့ကုသိုလ်မလုံးနဲ့ပြောချင်တာပေါ့လုံးရင်လည်းလုတ်ခမိတာတွေဟာဒီကံนี่အကျိုးမပေးစီနဲ့ဒီကံนี่ညံပါတဲ့ကုသိုလ်အကျိုးပေးဖို့အရေးကြီးတာပေါ့သာဥဒ္ဓဥပ္ပံဖတ်ရှုရတဲ့ဖြင့်အောက်ပါပေါ်ပြပါပါဠိမြန်မာပြန်ပြီးမြင်းနေသားထတော့အိဗေများကိုသိခွင့်ပြုပါဗျာဟုတ်สะดุกสะดุกการนิพพานก็ถูกเอาได้เพราะกิเลสตัณหา
อิมาตเมนยอบามมัตติกะลิวะทันตะติญีมิโลกะสะปัญญาปิโลกะตมุติเนสะโลกะนิโรธเนสะโลกะนิโรธกามินิปริคันติစိတ်ပညာရှိသောတဏ္ဍာမြောက်သောဤကိုယ်၌ပင်ဖြစ်ဖြစ်ပြက်ကို၎င်းဖြစ်ခြင်းအကြောင်းကို၎င်းမဖြစ်နိဗ္ဗာန်ကို၎င်းမဖြစ်နိဗ္ဗာန်ကြောင့်ဖြစ်အခြင်းကို၎င်းငါဖျားဖောတော်မူ၏အဲ့ဒီတုတ်တန်ကိုအဲ့ဒီတုတ်တန်နဲ့တူအောင်ခဏတော့ဟောပြမှာပေါ့ဘာလို့နေလဲအမီမှာအရာတွေသင်နေတယ်ဆရာတော်ဘုရားအကြောင်းအကျိုးညီညွတ်တဲ့တနည်းမှာဆရာတော်ဘုရားဤတရားစကားမှာစကားဝင်လိုပါတယ်ဘုရားလေကျေတော့ဗျာဒီတရားစခန်းဖွင့်ရလိစ္ဆာနဲ့ဘေလဘေရတိမှာစခန်းဖွင့်နေစရာမိကြတော့ဘာဗျာမလာပါဘူးစခန်းကလူ900,000လောက်နဲ့ဆိုရင်လူချင်းတဲ့တရားအထုတ်လို့မရအဲ့ဒါကယုံပိတ်ရတိကြောင့်ပိတ်ရတိမှာဖွင့်တဲ့တရားစခန်းနဲ့တတိယချုပ်ကိုကြံလို့အဲ့ဒီတရားအထုတ်ပြီးကတရားကိုအားမထုတ်တဲ့သူတွေအတွက်တရားကိုအာအာအထုတဲ့ပုဂ္ဂိုလ်တွေအတွက်အဲ့ဒီမလာနဲ့အဆင်ပြေမှာပေါ့။ကဲမစင်းလို့မြန်မြန်ရှင်းရှင်းတရားဟောကြရအောင်။ဒီတရားတော်ကြီးကိုမြတ်ရှင်ကိုရောင်မြတ်ကြီးရဲ့သုက္ကတခုံကြီးစုကိုအာယုံပြုနေပြီးလက်အုပ်ချီကိုရှ िख ိုးပြီးမှဟောကြားနာကြရအောင်ทุกข์แห่งสัตว์ทุกข์ขันธ์ตมะอยู่ในขันธ์นิเวศแห่งกามะมะกามะนิดังอะเรขันธ์แห่งขันธ์ดังนั้นบวนบวาให้ตวางกระโดดังทุกข์ดังนมามิทุกข์แห่งสัตว์ทุกข์ขันธ์ตมะอยู่ในขันธ์นิเวศแห่งกามะมะกามะนิดังอะเรขันธ์แห่งขันธ์ดังนั้นบวนบวาให้ตวางกระโดดังทุกข์ดังนมามะโยทุกข์กระโดအကျဉ်သူကတော်ကုန်လူဖြင့်ချီးကျူးအပ်ပါတော်ဘုရားရှင်ကိုတော်မြတ်ကြီးသည်သူခင်စာကိုစိတ်မပြန်ချမ်းသာခြင်းကိုလေဝါသူခင်စာခொနည်းများဆိုင်နှံငါဖြင့်လက်ရမှန်စွာဆိုက်ရောက်လာမည်စက်ကြံတည်းမင်းဤချမ်းသာကိုလေနေဝိသီဆံဝါကြံရယုံမှန်စာမည်တန်တဆုံနှင့်နှစ်သက်နှင့်လို့တော်မူခြင်းဒုက္ခင်စာဒုက္ခရစရိယံ6နှစ်ကြာအောင်ခန္ဓာတော်တွင်မိမန်းဆင်းရဲခြင်းကိုလည်းဝါဒုက္ခင်စာလေးအလင်းချေသိမ့်နေကြပါရှိမြင့်ကြာအောင်ခန္ဓာတော်တွင်မိမန်းဆင်းရဲဒုက္ခကိုအလင်းချေကိုလည်းနေဝိသီသံဃာကြံရညုံမှန်းစာမည်တန်တဆုံမည်နှစ်သက်အမြတ်လို့တော်မူကြည်တမတာယူပေခံမေစီမံပฏิပတ်အခြင်းများဖြင့်ညာအမှန်တော်ဆိုင်ရောက်လာတဲ့ဥပေက္ခဝေဒနာချမ်းသာကိုလည်းနေဝိသီသံဃာကြံရမြုံမှန်းစာပြီးတန်တဆုံနဲ့တဲ့မြနုတော်မူကြည်ကာမံကာမဤတံကာမတဏံဆောင်းနိုင်ပါဤသုံးပြဘူမိနံပြပြီဖုံလို့ကာမချမ်းသာမျိုးမျိုးကို၎င်းအကာမအကာမဤတံကာမေသန္တာယုတ်ဓမ္မကိုခုတ်ပြပင်လည်းလက်ရောက်မှန်သည်ဇန်နေမဲ့ကိုထူထူချမ်းသာမျိုးမျိုးကို၎င်းနေဝိသီသံဃာကြံရမြုံမှန်းစာပြီးတန်တဆုံနဲ့နတ္တဉ္ဇနုရောမူကြီးသင်္ခတံသင်္ခတတံဘဝံအဘိသင်္ခါရတံအမိယတာပုံညာမျိုးမှန်ပြိုးလေခံ၍ခံဆောင်ဆိုင်အရပ္ပရတဲ့သောထိုထိုချမ်းသာအမျိုးမျိုးကို၎င်းအကံအဘိခတံအဘိခတံတံဘဝံအသင်္ခတအမိယတိပညာနိဗ္ဗာန်ဤနတံရောက်ခံဆောင်ဆိုင်ကရောက်အပ်ရောက်တဲ့သောချမ်းသာအမျိုးမျိုးကို၎င်းဟေတဝါကိုယ်တော်မှထွေးခတိတွေ့နေကဲ့သို့ရရကြီးဆုံးပေတော်မူပြီ၍ကတော်အနုမန္တိတိအတ္တကြောင့်နိဗ္ဗာန်နံကိုကျွမ်းလန်းကြောက်တော်မူခဲ့ပြီ။တံသူကတံထုတ်ခဲ့သို့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဝေဒနာသုံးပါးကာမနိတာချမ်းသာအတ္တမနိတာချမ်းသာသင်္ခတာချမ်းသာအတ္တကတာချမ်းသာဤဟုသောဝေဒိယချမ်းသာအမျိုးမျိုးတို့ကိုကိုယ်တော်မှာထွေးခက်သည့်တွေ့နေတဲ့သူရရဲ့ကြီးစွန့်နေတော်မူပြီး၍အမတကျဉ်းဏနိဗ္ဗာန်နံကိုကြွားလန့်ခတ်ရောက်တော်မူသောကြောင့်သုက္ကတဂုံတို့ဖြင့်ချီးကျူးအပ်ပါသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နဲ့တို့ခြေနဲ့ရံတို့တရားဟောမြင့်ဘုရားတပည့်တော်သည်
Mayang duro du miya du ne na du Chena yam yon diya ho diya na jame kya duri do do di Nami nama ma Manai shena kou miya zwa go Tanya yizu say ma miu le Chinu wanda Shekho unyo jya ba gong yi Ashen paya ဘုဒ္ဓံပဏာမေနအီတုဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏာမစေတနာကြောင့်မေမအောင်သေးခင်အောင်ကြည့်တင်၍အောင်မြင်ရမြတရားဖို့မြတ်တရားတိတော်အားနောအမကံမအောင်သေးခင်အောင်ကြည့်တင်၍အောင်မြင်ရမြတရားဖို့တရားနာကြမဲ့ဖြစ်သည့်တော်တို့အားဇေယမေနံတွင်ပန်းတန်ညမအပေါင်းအောင်ရောင်းအောင်ရအောင်မြင်လာသည်အတုဘဝတုမြေကြီးလက်ခတ်မလွဲလန့်သို Sasa Madhuri Amami Pyabhazi Dadi Nyamya Shin Shin Lu Ami Dita Yadavu Mahodhi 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 Pyajin Guru Miyaji Dukda Kundu Gu Ayom Bikna Uchi Mu Shikho Lu Bi Mimi Lu Lu Nata Dari Adita Adina Aungsu Mimari Tansu Biu Gu Mido Yadavu Hoja Nata Zutsu Lu မြန်မြန်ရှင်းရှင်းနိဗ္ဗာန်ကိုမြန်မြန်ပေါ်ဖို့ဆိုရင်ဘယ်လိုနေရာမှာလဲဆိုရင်ရှင်းရှင်းနေဖို့ပါမိမိတို့ကနိဗ္ဗာန်ကိုမြန်မြန်မတော်ကျင်သေးလို့ဘာလုပ်နေကြလဲရှုပ်နေတာမရှင်းမရှင်းနေဘူးကိုယ့်အကိုရှင်းနိုင်နေတာနဲ့မရှင်းတာကိုယ့်ရှုပ်ကိုဘယ်သူမှလာမရှင်းဘူးကိုယ့်ရှုပ်ကိုကိုယ့်အကိုရှင်းရမှာစပြီးတော့ရည်ရွယ်ချက်ပြောလိုက်ပါလေ မြန်မြန်သွားခြင်းနဲ့ပုံကိုအတွက်ဘယ်လိုနေရမလဲရှင်းရှင်းနေရမှာဒီဒီជីជីရင်ရင်ជីជីအေးအေးချမ်းချမ်းတန်းတန်းမတ်မတ်ပြက်ပြက်သားသားမမမမမြန်မြန်ရှင်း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 လေးလေးဆိုတော့ရှိကပြောခဲ့တာတွေအကုန်လုံးရှင်းရှင်း ဒီဒီជីជីနေတာရောရင်ရင်ជីជីနေတာရောအေးအေးချမ်းချမ်းနေတာရောတန်တန်မတ်မတ်နေတာရောပြက်ပြက်သားသားနေတာရောမမမမမသိအောင်လုပ်တာကရှင်းတာဟုတ်လားမမမမမသိအောင်လုပ်နိုင်ရင်အရှင်းဆုံးပေါ့ခုနမိတဲ့မိကိုနေတယ်မှာတရားအားထုတ်ရင်လည်းမမမမမသိတာတကယ်ဆိုတာတကယ်ဆိုတာကတရားအားထုတ်ရင်လည်းမမမမမသိတာကဆိုးလား တဏ္ဍာနုတာရီဆိုတာရှိသည်ဓမ္မနုတာရီဆိုတာရှိသည်အနုတာရီဆိုတာကျင့်တာပေါ့လေတဏ္ဍာတရားနဲ့ကျင့်တဲ့ပုဂ္ဂိုလ်တွေရှိသည်ဓမ္မတရားနဲ့ကျင့်တဲ့ပုဂ္ဂိုလ်တွေရှိသည်တဏ္ဍာနုတာရီပုဂ္ဂိုလ်ကြတယ်တဏ္ဍာဝိမု ക്തി ပေါ့မိញံပုညံကိုဝိမု ക്തി ဉာဏ်လို့ခေါ်တော့တဏ္ဍာဝိမု ക്തി အနာတဘိတ္တိကြီးတို့တဏ္ဍာအာကောင်းတယ်အာကောင်းတယ် အနာတဘိတ္တိကြီးတို့ရဲ့တဏ္ဍာအာကဘလောက်ဖြစ်အာကောင်းလဲဆိုဗုဒ္ဓဟံဖြစ်စီဘုရားကိုကြင်ညိုတယ်သူတတ္တလာတော့လို့ခေါ်လိုက်တော့ဟာစိတ်ထဲကဘုရားဧကံစစ်စစ်ဖြစ်လို့ရှိရင်တော့မရဲ့နေနေမီကိုခေါ်ပါသေးလို့စိတ်ထဲကတဏ္ဍာလိုက်တယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကဉာဏ်တော်ကြီးနဲ့သိတော့သူတတ္တလာတော့လာတော့ဆိုတော့အံ့ဩသွားဘုရားကစမဖူးတာလေးမတွေ့ခင် ရောင်ကြီးတော်လေးကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကခေါ်လိုက်တယ်တရားအားကောင်းအဲ့ဒီမှာလေတရားနာရင်လေသောတာပန်ဖြစ်တာအဲ့ဒါကိုတရားအားကောင်းတယ်လို့ခေါ်တယ်တဏှတိအမှတ်ကြီးတို့ကြတော့တရားအားကောင်းတာကပညာအားကောင်းတာပညာအားကောင်းတာပုဂ္ဂိုလ်ဒီပုဂ္ဂိုလ်မျိုးတွေပဲတရားအားကောင်းတော့လေချက်ချင်းဖြစ်သွားတာပဲပညာအားကောင်းတော့လေချက်ချင်းဖြစ်သွားတာဒီလိုတွေကတရားရဖို့အတွက်တရားအားကောင်းတာနဲ့ရကျင်တ
ခြင်းမှန်ကိုမသိအရာအကောင်းရင်လည်းတရားရတယ်ညာအကောင်းရင်လည်းတရားရတယ်ကိုယ့်ကိုမေးပါတဏ္ဍာလူသားတွေဓမ္မလူသားတွေလို့စာကရှိကြပြီကုန်ပြီဝိသုရောကောင်းလို့ဒီမှာဟောခဲ့ပြောခဲ့ပြီးပါသည်အဲ့ဒါလေးဒီပဒါလေးအကောင်းကိုညာလေးအကောင်းကိုနှမျိုးအကောင်းကိုတရားအကောင်းတဲ့သူများကြတော့နိတတံဥပန္နိတာယဌာနံဒီတိလီလာရက္ခတိဥပဒထကမ္မံကရောတိစ
三年欧巴弟弟，每年欧巴弟弟路，每年咱们福利嘛，公家公家的，他当阿公路，路嘞路嘞，地拉嘞少嘞，乌公嘞少嘞，把阿公路，哎，别人阿公嘞路巴的，他当阿公嘞路巴的，别人嘞他当嘞呀，瓜瓜的嘞呢，他当阿公嘞路路来也，别人阿公嘞路路来也，不如个多多年年路，他当阿公嘞路啊，不如个现在。好了，这个列法阿高，这个列法阿高，他那阿高呢？他那阿高呢？特特别独家的地方吗？好了，他那阿高呢？我们现在特特独家，人家阿高呢？独家的足够能在那个独步，好了，把这个切一切。但是阿公呢，就讲多多努力下哩，路边食平民的哩容易，好啦。明天干嘛？明天在吃饭哩，明天半夜比排队人哩半夜 ，M 哩三更夜半夜了哩，那当你过来点搞，我属于当有名的，一家好有名，平民好啊，我们就直接贴过来宁波，波来的食贴嘛。但是阿公呢，就讲。得的嘞，阿弟给洗干净，路子要走洗干净，你看扫墓嘞，洗干净，这样阿叔不嘞，洗干净，但阿公嘞不得的，不讲那个，路比嘛难拉呀的，谁平安的，你看扫比嘛谁平安的的，这样阿叔比嘛谁平安的地方嘛帮路，好啦，面大红嘛，个个个面大红嘛。肯定绵绵心心皮昂路，那边我皮皮多嘛了，绵绵多嘛了，绵绵多紧巴巴嘛，大家忙呀忙，人家说都都说都说路嘛，千里嘛不，但路要高嘛啦，坡要路要高嘛啦，地路路要高嘛啦，坡路路要高嘛啦，坡路路要高嘛啦，地路路要高嘛啦，你怕冷，地路也得得啦，皮皮啦。好嘛，皮皮他妈年都有的那都是皮皮都，看得见那么个。大家他妈，大家他妈家伙，多多年年孤独皮皮咯，谁他妈在家里搞的？别人他妈家伙，亲亲亲亲的，孤独皮皮咯，谁他妈慢慢家家里搞的？好啦，大家那别人那瓜不？大家看，多多路嘞，多多孤独路嘞，打卡这里，谁平安嘞？你们办什么？你们他妈家咯，路比孤独路比谁平安啊？我们西部多多多在那批地啦，打卡这里批地啊，你孤独没路批着，好嘛？你们多那么的孤谁搞？看他们就往那里玩。มนุษย์ดำบุตรดำดำลกดำอัดดำดำดำธรรมาฮิดำอิริยาบถนั้นจะมาบัดเสด็จดับรูปธรรมีระดับโอตุโรกังลูกุตุริลบชิดดานันตถาลบเดกุตุริกูมาเป็นมันสีดังกับพิญญาฮงละเมียเมียงอะไรดูลบไปละชิ้นชิ้นอะไรดูกันลบไปละท้องมองอะไรไม่ดีเมียเมียงชิ้นชิ้นยังได้แบบอยู่ละบ้า早早把表给的绵绵心心啊，那边我绵绵多钱呢？心心哪里来的？好啦，阿用来心，心来心，肝来心么？阿肉来心，阿用来心，心来心，那边要钱，心心哪里来的？哎，你那边表皮了吗？绵绵不都个肉的，大家那肉的不都个心心肉的？我都说讲我特干子，特干子，特干子，面来什么？路那里绵绵星星刚走，绵昂的那个路的路，阿不阿那一点嘛把昂星星啊，绵啊，路啊把的，他那那点样的伊拉哈呗，印度的伊勒说的他呗，不伊勒说的他呗，他的勒西勒说的他把的这样的干嘟嘟把呗，这个都是小罗皮阿的，小罗皮阿的那好的那个地的宝的他呗。我现在那隔离木路，隔离表表路，第六天，如今表表在哪里了？隔离表表在哪里了？
ဟုတ်ပြီကလေးပြောပြောတာကိုစင်းလေးကိုကိုကိုလည်းတော်စိတ်ထဲမှာဒီဟုစိတ်ကိနာဟာငယ်တုန်းကတော့ကိုနာမည်ကိုခေါ်တာပေါ့ကိုနာမည်ခေါ်လို့မင်းကွာမင်းဘယ်လိုကောင်းလဲမသိပါဘူးလိုက်ပြီးတော့ခယူးဆိုင်မိတာသူများလေးဘာလို့ခယူးဆိုင်မိတော့ဆိုတော့နေတာရေးလေးစကားမပြောတတ်တဲ့သူနဲ့စကားပြောတဲ့အဖေအမေအဖိုးအဖွားတွေကြတော့ကလေးစကားပြောမဆောင်ဘူးသူကသူပဲပါတော့ပြောနေတာမပိကလာပကိလာပြောတဲ့ကလေးလေးတွေကြတော့အဖိုးအဖွားတွေပြောလာပြောတာကိုပြောလိုက်ဒီပြောလိုက်ဖြစ်တာပြီဟုတ်တယ်မဟုတ်လားအဲ့ကြတော့အဖိုးအဖွားတွေကသူ့လေတံနဲ့ပြောတာလားကလေးလေတံနဲ့ပြောတာဟာတတာအပီတော်မပီတော်ဘူးတတာမခေါ်တော့တတာခေါ်တာတတာတို့မိမိတို့ဖြစ်ကုန်တော့တာနိလူကြီးတွေကလေးနဲ့စကားပြောလို့လူကြီးကအလုပ်ပြရတယ်အခုဘယ်လိုတရားဟောပြရလဲပရမန္တေရုံကတော့အာရပါရစတင်လိုက်တာအနုပတိဒေသနိဗ္ဗာန်တခါရဲကိုသွားကြလို့ဆိုပြီးတော့တဲတာတဖြည်းဖြည်းနဲ့တတာလို့မိမိလို့ဖြစ်တယ်သူတို့ကမနေ့ကတတာလို့မိမိလို့ပြောမှအမေမနေ့ကမှနည်းနည်းနားလေဟာရင်ကြည့်ပါလေမြန်မြန်ရှင်းရှင်းဆိုတာဒီဘုသူတော်ကောင်းလို့သဒ္ဒါနဲ့မြန်မြန်ကုသိုလ်လက်လိုက်အစမ်းပါဉာဏ်နဲ့ရှင်းရှင်းလေးကုသိုလ်လုပ်လိုက်အစမ်းပါကုသိုလ်လုပ်ရင်လည်းသဒ္ဒါပညာမြန်မြန်ရှင်းရှင်းကံကုသိုလ်လုပ်ရင်လည်းသဒ္ဒါပညာမြန်မြန်ရှင်းရှင်းဇံကုသိုလ်လုပ်ရင်လည်းသဒ္ဒါပညာမြန်မြန်ရှင်းရှင်းဉာဏ်ဝိပဿနာဘုသူတော်ကောင်းလို့တရားအလုပ်အထုတ်တာနဲ့ပြောရင်မိမိတို့တပည့်သဒ္ဒါပိုင်းမြန်မြန်အထုတ်ဖြစ်သည်ပြင်းပြန်ပါရင်ရှင်းရှင်းအထုတ်ဖြစ်ပြီးတနေ့တနေ့အထုတ်မယ်လို့သာစဉ်းစားအမထုတ်ဖြစ်တဲ့အချိန်တွေအများကြီးတရားနေလို့ဟုတ်လားအထုတ်နေရင်အထုတ်နေရင်လည်းဟုတ်တယ်လို့လို့မဟုတ်တယ်လို့လို့မှန်တယ်လို့လို့မှန်တယ်လို့လို့ရှုပ်ရှုပ်ကြီးဖြစ်နေတာကြီးဉာဏ်မပါလို့ဟောစရာတွေကအများကြီးပေါ်လာပါလေဘာတွေပေါ်လာတာလဲဆိုသူတို့မိတဲ့မိခုံရောတိတဲ့နာတွေရောအိုးသူတော်ကောင်တို့တရားအလုပ်အထုတ်တော့မယ်ဆိုရင်ကြည့်မိမိတို့တတွေအာယုံတစ်ခုကိုဂယုစိုက်ခိုင်းရလေတော့ဤဟုတ်လားအာယုံတစ်ခုကိုဂယုစိုက်ခိုင်းတဲ့ပုဂ္ဂိုလ်တွေရှိကြလေတော့ဘုရားရှင်ကိုယ်တော်မြတ်ကြီးလည်းဂယုစိုက်ခိုင်းပြီးအဲ့ဒီဂယုစိုက်ခိုင်းတဲ့အာယုံကိုမက်ဖို့မဟုတ်ပါလေဖက်ဖို့မဟုတ်ပါလေအမှန်တိုင်းသိဖို့ဟုတ်လားမက်ဖို့လားဖက်ဖို့လားအမှန်တိုင်းသိဖို့လားနာရိဝတ်နှုတ်ခမ်းများကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးကအာနာပါနကမ္မထံဦးစားပေးပြီးတော့နာလေးဝတ်နှုတ်ခမ်းများအဲ့ဒီထွက်လေဝင်လေကိုခရုဆိုင်ခိုင်းတာမက်ဖို့လားဖက်ဖို့လားယောဂီတွေကဘာလုပ်နေကြသည်မဲ့နေကြလေဟုတ်တာမဲ့လည်းမဲ့နေကြလေဖက်လည်းဖက်နေကြဘိုးသူတော်ကောင်းလို့ကျေးဇူးတော်ရှင်ညောင်တော်ဆရာတော်ဘုရားကြီးကြားတော့နှလုံးအိမ်နှလုံးအင်္ဂါတွေးနှလုံးအင်္ဂါဟရိယဝတ္ထုဟရိယဝတ္ထုရုပ်ကိုကြည်ခိုင်းတာကြည်လာနောက်လာပေးနေတော့ငါစံနေစသည်အပြင်အဲ့လိုကြည်ခိုင်းတာအာယုံတော့ပေးပါလိဆရာတော်ဘုရားကြီးတွေကမက်ဖို့မဟုတ်ဖက်ဖို့မဟုတ်ဘူးအာတိဖို့တယ်အမှန်တိုင်းတိဖို့ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးကဝမ်းပိုက်ကိုပေးပါသည်ပိညာဖောင်းတာမက်ဖို့လားဖက်ဖို့လားကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကခြည်ကြပါလိဆံပြားတိုင်အောင်ဟုတ်တယ်မဟုတ်လားမြင်းမြင်းကြားကြပါလေဖြစ်ဖြစ်ပဲဒါဆရာတော်ဘုရားကြီးတွေကိုဦးစားပေးပြောတာတော့မဟုတ်ဆရာတော်ဘုရားကြီးကဖြစ်ဖြစ်တခုတည်းမဟုတ်အလုံးခေါ်တာနည်းလေးအများကြီးယေရှုတော်ရှင်မဟာသီဆရာတော်ဘုရားကြီးကလည်းနည်းလေးအများကြီးခေါ်တာပဲပဋိပန္နေပါလို့ခေါ်တာပဲဟုတ်တယ်မဟုတ်လားလေယေရှုတော်ရှင်လည်းဆရာတော်ဘုရားကြီးကတော့ခေါ်ထားတာအစုံနဲ့အများပြထားတာနည်းလေးကိုပြောတာပါဘိုးသူတော်ကောင်းလို့ကြည်ယေရှုတော်ရှင်မိုးညက်ဆရာတော်ဘုရားကြီးကလည်းပေးပြန်ပြီဟုတ်လားကျေးဇူးတော်ရှင်မင်းဘုံပထမဇေရဝန်ဆရာတော်ဘုရားကြီးကလည်းပြေးပြန်သည်။တောင်းရင်ပေါ်မန်တိဆိုင်သာမန်တိဘာပဲပြောပြောအာယုံတစ်ခုကိုတော့ဂယုစိုက်ခိုင်းပါသည်။သဘောပေါက်တယ်နော်။အာယုံဂယုစိုက်တာမှားတာလားဆိုတော့ဘာကမှားတာမဲ့နေတာတမီတာကမှားတာသဘောပေါက်တယ်နော်။ရေမနုတံနမတံတိတပ္ပဓမ္မနာပါရဂုံဒေဝပိနံပတံတံတိဣတိမေအရဟံတောတုတံအဲ့ဒီလိုဘုရားရှင်ကိုရောမြတ်ကြီးကပြောတာကိုတို့ကြားရပါသည်အရှင်သာဓုတ္တရာယုဒိနဲ့ပြောနေတာ
Luna Jama tak ada wadidah, wang wang cing wang bila cik kojak legong ni, perlu pegu miogu, pahadu miogu. Pahadu suna pahadu lu meye, tu sayang-sayang legu pahadu, terpegang yak dah. Yuk suin, yuk tu bawa tiba. Nan suin ni, nan tu bawa tiba bi khanda, ayana, dan tersa, imri, tu tu bawa tiba nadi, terpegang yak dah. Udura gong lu khanda sudek segalung alung jahu bali. Jahu dia mula. ตีแต่เดียววิญญาณเนี่ยงามอยู่ห้องล่ะโอ้ตัวเราบางหนูยกเวทนาติญญาติงคาระวิญญาณไอ้งามอยู่เป็นอายุโมเวจิจิมีเนี่ยก็อยู่ใส่ใส่ด้วยยามาละยกด้วยยามาละขันธ์ด้วยยามาละขันธ์ด้วยยามาขันธ์นี้เนี่ยพิจารณ์กรณีอีกอย่างหนึ่งขันธ์ด้วยยามนายุงนี้เนี่ยพิจารณ์นายุงด้วยยามาปรมานี้เนี่ยหอยปรมานด้วยยาม อายุระนาดนี้เนี่ยพ่อเนี่ยอายุระนาดวิญญาณมายกหาขันธ์ยกเวทนาเนี่ยเนี่ยขันธ์วิญญาณสุดาขันธ์ขันธ์สุดที่อดีตเป็นกูน่าเลวาจียกตัวเนี่ยพบยานาดวิมาพบยานาดวิระขันธ์มหุบดีบุคือขันธ์นี้เนี่ยเดียวเลยนี่เข้าใจสองสามเดียวเนี่ยนาดีว่าเราขมยานุยิ่งแบบดวงเนี่ยได้จึงเราชิบิท่านเสกิชาโรพยานีละไม่ได้บิดาเนี่ย อุตินุกันเราบาฮะเปียวเปียวเชียร์เราจีดีกูจีนิวเดกูโดยอาจีรุมยังเกะเอ็ดอะไรอากงอากงอาชมจีบูเดไม่ได้มาเวชพิพิณาดีมาโนกันยามเวชพิพิวันไปพิพิยิมแบบพิพิถ้ากูล้มพิพิอากงอาชมกูอะไรจะระดับเนื้อจวารีจวารีพ่อแม่พ่อแพทย์พ่อมาหูดานีตีบุยจีวารีห้องตา โอ้ตัวเราบางหนูชีวิตเรามีสัญญาแต่งเราแต่กูน้องหาคันดาวสรุปแบบย้อนตอนนี้ดีต้าวิญญาณนะก็อัตชีนี่เด็กที่ขนาดกูนี่แต่มาไม่เอาหรอกนะเด็กขาดกูเลยงาพอดีเด็กขาดชีจังกูเลยงาพอดีเด็กขาดนะน้องยังจังกูเลยงาเด็กขาดชงยิ่งจังกูเลยงาพอดีเด็กขาดชงยิ่งเนี่ยไม่ก็เดี๋ยวสั่งจังกูเลยงาพอดีเดี๋ยวสั่งไม่มาพอละ เดี๋ยวสั่งไม่มาสุดแล้วจะช้ามาชีกันนะดีนั่นสิขนาดกูจีมาชีกันร้องที่ดังตัวก็เอ็ดอ่ะถ้าไม่เอ็ดเราเยอะถ้าก็ได้คุยกันตัวเราเชื่อเดี๋ยวเราตัวเราก็น่าเลยมาอย่างนั้นร้องที่ดังตัวก็เอ็ดได้เจริญละดังนั้นยังเราพอดีขนาดกูจีมาดังนั้นยังเราพอดีตั้งวิญญาณกันแต่สิขนาดกูจีฮะขนาดว่าไปพาไป ยกกับขันธ์ละเวทนากับขันธ์ละนิยามกับขันธ์ละเป็นขันธ์ละขันธ์ละวิญญาณกับขันธ์ละอันหนึ่งละยกกับขันธ์ละรูปย้อนยิ่งยกเนี่ยเวทนาเนี่ยมาดูยิ่งเวทนากับขันธ์ละมาควบคู่เพียรวันนี้ยกตัวบ่เวทนาตัวบ่นิยามตัวบ่เป็นขันธ์ละตัวบ่วิญญาณตัวบ่ดีกับตั้งแต่ขันธ์ละตัวบ่ดีกับตั้งแต่ห้องละน่าเชื่อตัวมันเนาะน่าเชื่อตัวมันเนาะ รู้ยังกูดูไม่เอาเลยกูน่าสอนเลยกูดูไม่เอาเลยเอาหน้าอัดเข้าไปเลยกูดูไม่เอาเลยแต่เนี่ยฐานะกับกูดูละฐานะสุดากูดูผิดจ้องเข้าละฐานะสุดาเอ็ดีฐานะลงมาพาพี่มาเลยกูดูสิผิดมาลูกนี่เป็นนี่เด็กดูไปวุฒิจิตสิเด็กกูดูมุขคู่ลูกนั่งประกอบดีกันเลยกูดูมุขคู่กูงานเลย กูดูมหัพูเอ้กูดูสิ่งนี้มาเอ้กูดูนี่พี่พ่อยาด้วยดานาละจ้องเข้าใจกูดูพี่พ่อยาด้วยตีนาละจ้องกูดูพี่พ่อยาด้วยวิญญาณวสังละจ้องเดี๋ยวสิเล่นนะกูดูมหัพูกูดูพี่พ่อจ้องยังต้องอ่านพี่กูดูพี่พ่อจ้องสิ่งตัวเล่นนี่เดี๋ยวสิเล่นนี่บีกูดูพี่นี่นะทำไมบอกเราไม่ดี ดูดูพ่อบอกไม่หันเนี่ยเสียงเดียวดังกูโชคกูน้ำดีบ่ห้องน่ะภาวนาดากูดูผิดจังภาวนาอัตถุไทยในยงเนี่ยไม่ยากไทยในพี่อากูดูชินกันเลยสิแต่ถามกูห้องน่ะดานาตีน่ะภาวนาวิยาวสัพพิธานาปัตตานุโมทนากูตระหนักกันมาประทานรู้สวาดีกูดูผิดจังไม่ว่า
အဲ့ဒါလေလုံးပြန်ပါလေးဖြစ်တတ်သည်ကုတုလေးဖြစ်တတ်သည်အခုလည်းပဲရုပ်ဝေဒနာပညာသင်္ခါရဝိညာဉ်အဲ့ဒီနာဘာကခန္ဓာတဘောရှိတယ်တရားလေးရုပ်မှာခန္ဓာတဘောရှိတယ်နာမခန္ဓာတဘောရှိတယ်ရုပ်ဝေဒနာပညာသင်္ခါရဝိညာဉ်၅မျိုးမှာခန္ဓာတဘောရှိတယ်အဲ့ဒီခန္ဓာတဘောလေးပြောခြင်းသည် အမှန်လို့ပြောရင်တော့လည်းရှင်းပါတယ်လေရှင်းအောင်ကြည့်ပြပါတော့ခန္ဓာဆိုတာအများသိထားတာပါအစုဟုတ်လားခန္ဓာသိထားတာပါလေအစုအစုဆိုတော့ကြည့်ရုပ်ကဘယ်နှပါးရှိ28ပါးလို့29ပါးလို့ရှိတာကိုအနည်းဆုံးအထက်ကလေးရုပ်ဆိုတော့8ပါးရှိတာပေါ့အဲ့ဒီ8ပါးဘာလို့ထားလဲစုထားတယ် ဟုတ်လားယောဂဟောပြီးဝေဒနာကဗနပါရှိတယ်ဝေဒနာခန္ဓာကြတော့တပါးတယ်ဘယ်နဲ့စုမယ်ဒုမုန်တတောင်းပေါ်နဲ့နေနေရတဲ့စာအဓိပ္ပာယ်တိအောင်လို့မြင်ရပါလိမ့်ခန္ဓာဆိုတာဒီခံတုံညတံတာဒီတီတီခံတော့ခန္ဓာဆိုတာဒီရာတိအစုပုံလို့ခေါ်တယ်အစုပုံခေါ်တဲ့နေရာမှာဒီနေရာမှာအစုပုံလို့သုံးလို့မရတော့ဘူးဘာသုံးရမှာလဲဆိုတော့ခန္ဓာဒီတီတိ ခန္ဓာခန္တုံညတံဓာတိတိခန္ဓာခန္တုံညတံဘာမှမဟုတ်တာကိုဓာတိတိဆောင်ထမ်းတတ်ဤဣတိတသမာထို့ကြောင့်ခန္ဓာခန္ဓာခန္ဓာဆိုတာဘာမှမဟုတ်ဘူးလေခန္ဓာဆိုတာဘာမှမဟုတ်ဘူးလေလူတွေသိထားတဲ့ခန္ဓာနဲ့အခုပြောလိုက်တဲ့ခန္ဓာကိုနားလည်လိုက်ပါတော့အင်္ဂလိပ်လိုပြောရင်တော့ရှင်းတယ်သူတို့ကအဂရိဂိတ်လို့ဆိုတာခန္ဓာဘာသာပြန်တာအဂရိဂိတ် which is group it အလုပ်တာဆုတာကောလက်ဆုတာအဲ့ဒီအတိတ်ပဲဒီနေရာမှာသုံးလို့မရပါနဲ့ဟိုသူတော်ကောင်းလို့ခန္ဓာခန္ဓာဆိုတာဒီဘာမှရှိဘူးလေဘာမှရှိတာလဲလို့မေးရင် Why is of the essence? Anitara, essence of the valley, famine, Nesa, Duka, Adamu, Tinada, the Machina, who can't have your code. Hungla, Yiji, the Yiji, Kana, so that the Sutara would want my meaning. You saw you know, Sulu Yadis will ten yard they go in, then Kana, so Sulu Yadis will ten yard they go in, to the long way and the Kude Venezume. Then Yaka Kude Venezume. Hungla. ဝေဒနာတစ်ခုတည်းပဲနဲ့စုမယ်တကယ်ခန္ဓာရဲ့အတိတ်ဘယ်ကဘာမှဘာမှရှိတာလဲဆိုတော့ကိုထင်ထားတဲ့အမြဲတာမရှိတာကိုထင်ထားတဲ့ကောင်းတာမရှိတာကိုထင်ထားတဲ့စိုးပိုင်နိုင်နေဆိုင်နေဆိုတာဒီမရှိတာအဲ့ဒါကိုခန္ဓာလို့ခေါ်ပါသည်ဟိုသူတော်တော်တို့တကယ်ခန္ဓာကိုယ်သာတွေ့မက်တယ်ဆိုတာမလား ဖြစ်တယ်ဆိုတာမလားလားလေဟိုသူတော်တော်တို့ဒီယုတ်ဒီနံဒီခန္ဓာလေးကိုကြည်ပါဤအဆင်းကိုမြင်ပါသည်အဲ့ဒီအဆင်းရူပါလိုဟာခန္ဓာတို့သိလားခန္ဓာတို့သိရင်ပါရဂူဖြစ်သည်ဟုတ်လားခန္ဓာတို့သိရင်ပါရဂူဖြစ်တယ်တဲ့ခန္ဓာတို့မသိသေးရင်တော့ပါရဂူမဖြစ်သေးဘူးတော့ပေါ့လားယုတ်ကိုရှုနေပါလေယုတ်ကိုအဆင်း အနအနအရတာအတွေ့အထိပုံသဏ္ဍာန်အယောင်အစင်းတွေကိုသာမြင်နေလို့ခန္ဓာမမြင်သေးရင်ပါရဂုမဖြစ်သေးရှုပ်ရတာကိုပြောတာဒါမြင့်နာသေးဘာမှရှုတိုးတာလုပ်တာထိတာပူတာအေးတာဘာဖြစ်ဖြစ်ဘာမြင်ရမလဲခန္ဓာမြင်ရမလဲဟုတ်လားခန္ဓာမြင်ရမလဲတိုးတာမြင်ုံနဲ့ပါရဂုဖြစ်မလားလုပ်တာမြင်တာနဲ့ပါရဂုဖြစ်မလား တော်တော့ဟုတ်လားဟုတ်လားအရေးကြီးတယ်အရေးကြီးတယ်ဒါလေးအတူရတော့တဏှာကြီးခေါ်မှာဆိုတော့နည်းနည်းတော့သိခံပေါ့အိုက်ခဲကကပိကုလိနဲ့ပေါ်လာတယ်ပေါ်လာတာလည်းထုတ်ပြောခြင်းပါဟိုဘက်ကမ်းရောက်ဖို့ဟိုဘက်ကမ်းရောက်ဖို့ဩဃတရဏလုပ်တယ်မြည်ဆိုတာရှိပါဘူးအကန္တမဘုရားရှင်ကိုတော်မြတ်ကြီးသာဝတိပြီပါဇေလုံးကိုတောင်းပါတရင်သုံးနေတော့ပြမားလို့ပြောတာပေါ့ဒါပေမဲ့ဒီဝနာဆိုတဲ့စကလုံ
ဇမန်တကူရောက်လာပြီမဲ့သူ့နောက်ကပြိတ္တတွေအများကြီးပေါ့သူကဇမန်ကြီးမှာဘာဖြစ်လဲဆိုတော့ဘုရားပွင့်လဲဆိုတာသူသိတယ်ဘုရားပွင့်လဲဆိုတာသူသိတယ်နော်ဘုရားရှင်ကိုရမြတ်ကြီးတန်ត្រာဒီဘက်ကန်းကနေခဘက်ကန်းကိုကူးသွားပြီးတော့ဘာတကူဖြစ်သွားတာလဲသူသိတယ်အဲ့ဒီကူးတဲ့နေရာမှာကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကဝေပောက၄ပါးရှိတယ်တပုဒ္ဒရာကြီးကိုကူးဖြတ်သွားတာလဲသူသိတယ်ဒီဘက်ကန်းကနေခိုးပဲရောက်တော့ပြီဘုရားရှင်ကိုတော်မြတ်ကြီးသမုဒ္ဒရာကိုကူးတာလေသူသိတယ်။ဘောက၄ပါးနဲ့သူသိတယ်။ဒီဘက်ကန်းနဲ့သူသိတယ်။သမုဒ္ဒရာနဲ့သူသိတယ်။သမုဒ္ဒရာကိုဖြတ်ကူးသွားတာလေသူသိတယ်။ဘုရားရှင်ကိုတော်မြတ်ကြီးကခိုးပဲရောက်တော့ပြီသူကမရောက်သေးဘူး။အဲ့တော့သူစိတ်ထဲမှာဘာဖြစ်တာလို့ဆိုတော့အေးငါဘုရားတော်မြတ်ဒီဘက်ကန်းဆိုတာလည်းသိတယ်။သမုဒ္ဒရာကြီးဆိုတာလည်းသိတယ်ကိုကန်းရှိတာလေတိတယ်သူတိတာနဲ့ကိုတိတာနဲ့အတူတူပဲကူးပုံလေးပဲกว่าဘလို့ကူးရမလဲငါမသိတာဖခင်ကကူးရမှာတိတယ်တိလို့သူကူးသွားတယ်ကျန်တဲ့ငါနဲ့တူတူပဲဖခင်နဲ့ကူးပုံကူးနေတာမသိတာတော့မိမိနဲ့ဆိုပြီးတော့ဖခင်ကရောက်ဘုရားရှင်ကိုယ်တော်မြတ်အကြီးကိုလက်အောက်ချီမိုးပြီးတော့ရှင်ဗျာနန္ဒရာရှိတယ်ဆိုတာလေသမုဒ္ဒရာနန္ဒရာရှိတယ်ဆိုတာလေတတိတော့တိတယ်ဒီဘက်ကန်းဆိုတာလည်းသိတယ်ဟိုဘက်ကန်းဆိုတာလည်းသိတယ်အရှင်ဘုရားသိတယ်လို့တကယ်တော့သိတာပဲတပည့်တော်ကကူးတဲ့ကူးတဲ့နည်းပဲမသိတာဘုရားလို့ तू မပြောဘူးမဟုတ်အရှင်ဘုရားတန်ត្រာဒီဘက်ကန်းကနေပြီးတော့တန်ត្រာဟိုဘက်ကန်းနိဗ္ဗာန်ကိုတန်ត្រာသမုတ်ပြင်လေပြီးဖြတ်ပြီးတော့အရှင်ဘုရားဘလို့ကူးတယ်လဲပြောမေးပြီအမှန် तू လည်းပဲညံ့ညံ့နိဗ္ဗာန်ရောက်ချင်လို့နဲ့ပြောတယ်ဒီလိုတွေလည်းမရောက်ချင်ဘူးရောက်ချင်တယ်တန်ត្រာဒီဘက်ကမသိဘူးလားသမုဒ္ဒရာလည်းမသိဘူးလားဟိုဘက်နေတာဟိုဘက်ကလည်းမသိဘူးလားသိတာဘာနည်းလေးပဲလို့တာကိုနည်းလေးပဲတော့တာဘုံတော်ကြီးမြတ်စွာဘုရားအရှင်ဘုရားဟိုဘက်ကိုဘယ်လိုကူးတဲ့ပြောတာဘုရားရှင်ကိုတော်မြတ်ကြီးကပြန်ပြေးသည်ငါမကူးဟုတ်သူကဘာနည်းညော်တာလဲကူးနည်းညော်တာဘုရားရှင်ကိုတော်မြတ်ကြီးကမကူးဘူးဆိုတော့ကင်ကွက်ချသွားအခုလည်းတရားနာတဲ့သူတွေကတရက်နဲ့ရက်သုံးရက်လေးရက်ငါးရက်အခု9ရက်မြောက်တော့ဘာနည်းပြီးခြင်းလဲကူးနေပြီးခြင်းနဲ့ဘုရားကတော့မိတ်နဲ့ဘာမကူးတဲ့ဦးဇင်းတို့လည်းအဲ့လိုကြီးတော့မပြောရသေးဘူးဟုတ်လားဒီလိုဒီဘာနည်းသိနေခြင်းနဲ့ကူးနေပြီးခြင်းနဲ့လားအထုတ်နေပြီးခြင်းနဲ့လားတူတူပဲဘုရားရှင်ကိုယ်တော်မြတ်ကမကူးတဲ့စိတ်ထဲကြည်နူးလိုက်တာအဲ့ဒီထာဝရအဲ့ဒီပါဠိတော်အဲ့ဒီထာဝရကြည်ရပါဘူးအရှင်ဘုရားဒါနဲ့မကူးပဲနဲ့ဟိုဘက်ရောက်တာပါမကူးပဲလေငါမနေကြည်အရှင်ဘုရားဘယ်လိုကူးတယ်လဲဆိုတော့ငါမကူးဘူးတဲ့ဒါနဲ့မကူးပဲရက်နေလားဆိုတော့ရက်ပြီးတော့တဲ့ငါမနေဘူးတဲ့ကူးလည်းမကူးရက်လည်းမရက်ပဲနဲ့ဟိုဘက်နိဗ္ဗာန်ရောက်နေသည်အဲ့ဒီမှာမိမိဘုရားရှင်ကိုယ်တော်မြတ်ကြီးကဘာလို့မကူးဘူးလို့ပြောတာလဲဘာလို့ကူးတယ်လို့ကူးဝမ်းမခံတာလဲမကူးဘူးလို့ဝမ်းမခံတာလဲဆိုရင်ကိုယ်ရဲ့ကိုဘုံကိုနေလေးပြောပေးလိုက်ရင်ဗြဟ္မာကြီးကတရားပါဖြစ်သွားမှာလေကိုဘုံကိုနေလေးသူလိုချင်နေတာမဟုတ်လားကိုဘုံကိုနေလေးကပြောလိုက်ရင်ဗြဟ္မာကြီးပါဖြစ်သွားမှာလေမရဘူးဘာလို့မရတာလဲငါလည်းသိတယ်ဘုရားလည်းသိတယ်ငါလည်းတတ်တယ်ဘုရားလည်းတတ်တယ်ဒါလေးတစ်ခုလေးလိုတာလို့မာနခံနေပါလိဘောသူတော်ကောင်းလို့ဒီလိုသာအထုလို့တရားရတယ်လို့ဆရာသမားတွေကကူနီးပေးဆရာနဲ့ကိုနဲ့သူလည်းသိကိုလည်းသိဒါလေးတာရပြီးတယ်ဆိုပြီးတော့မာနခံနေကိုလက်ပန်းကြပြလေးလို့ပြီးတော့ပေါ့နာပြမကြီးမာနကြသွားပြီမာနမရှိတော့ဘူးအဲ့ဒီကြတော့မှလက်အုပ်ချီမုတ်ပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားဘာလို့မကူးတာလဲဘာလို့ရက်နေတာလဲဟုတ်လားဘာလို့ကူးတာကိုမလုပ်တာလဲဘာလို့ရက်မနေတာလဲမေးသည်အဲ့ဒီကျမဘုရားရှင်ကိုရောင်မြတ်ကြီးကဖြည်သည်ဘိုးသူတော်ကောင်းတို့ညံလေးနဲ့အာဝံပြုတ်ကြည့်လိုက်ဇမရက်နေရင်မြတ်သွားမယ်လို့ဖြည်သည်ဟုတ်လားရက်နေရင်ကူးနေရင်မျောနေမယ်လို့ဖြည်သည်ပြန်ပြောမယ်နော်ရက်နေရင်ကူးနေရင်ညံလေးနဲ့အာဝံပြုတ်ကြည့်လိုက်ဇမဘလောက်အရသာရှိသလဲကူးတလားကူးပါရက်တလားရက်ပါဘာလို့မရက်တယ်ရက်ပါဘာလို့မကူးတယ်ရက်ပါ
တကယ်တော့သိပါဟုတ်ခင်ဗျားပြောလို့လည်းဖြစ်နေတာအဲ့ဒီမှာဒီမာနကြတော့တဲ့ဗျမအဲ့ဒီစကားလုံးနဲ့ပြောလိုက်ရောအရိယာဖြစ်သွားတာဘလတ်တမိုးကြီးတဲ့စကားနဲ့ကြီးတန်တရာမှာရက်နေတယ်ဆိုတာဒီအကုသို့လုပ်နေကြလေကုန်ဤအကုသို့ကာယကံနေလုပ်နေကြလေကုန်ဤဝစီကံနေပြောနေကြလေကုန်ဤမနောကံနေကြည်စီနေကြလေကုန်ဤအဲ့ဒါရက်နေတာမြုပ်တယ်လို့ခေါ်သည်မကူရင်ရတာဘို့ရက်တာကအကုသို့ဆိုရင်ကူးနေတာလားကုသို့ဘောဟုတ်လားအကုသို့လုပ်နေမှာဖြစ်တယ်မြုပ်သွားမှမြုပ်သွားမှရက်တဲ့သဘောကအကုသို့မြုပ်ကိုသွားကြလေကုန်ဤငရဲသိစံပိတ်တာအတူတကယ်ဟုတ်လားခဏပဲလူပြီမှာဆိုခဏပဲလူပြီလူဖြစ်နေမှာပဲပြီးကြမှာဖြစ်မှာလေမြုပ်မှာပဲနတ်ပြီဆိုတဲ့ခဏပဲနတ်ဖြစ်မှာပဲမြုပ်မှာပဲဟုတ်လားမကူပဲရက်နေတာအကုသို့ဖြစ်ပြီးတော့မြုပ်သည်ကူးတာကြတော့ကုသို့တွေပြုတ်နေကြနေကုန်ဤဘာလုပ်နေသည်မျောနေသည်ဒီအတိတ်တွေကိုနားလေအောင်အာရုံပြုလိုက်စမ်းပါဟုတ်သူတော်ကောင်းလို့ကူးနေတယ်ကူးနေတဲ့ပုဂ္ဂိုလ်ဟာကုန်းပေါ်မှာလားရေထဲမှာလားရေထဲမှာကူးနေတယ်ဆိုတဲ့ပုဂ္ဂိုလ်ကြီးရေထဲမှာမို့လို့ကူးတာလားကုန်းပေါ်မှာမို့လို့ကူးတာလားရေထဲမှာမို့လို့ကူးတာအဲ့ဒီကူးနေရတာကိုအလုပ်တစ်ခုလုပ်ပြီးကူးနေတာလေးသဘောကျပြီးကူးနေတာကိုကကံမရောက်သေးဘူးဟုတ်လားကံမရောက်သေးဘူးနော်ကုသကံကိုလုပ်ပါကုသကံကိုလုပ်ပါအကျိုးတွေကိုမမက်နဲ့ပြောခဲ့တယ်နော်ကုသကံကိုလုပ်ပါအကျိုးမက်ပြီးတော့ပြုတ်နေတဲ့ကုသမှန်မြတ်ပါလုပ်နေသည်ကူးနေတယ်ရည်ထဲမှာပဲရှိသေးတယ်ဘာမှမဟုတ်လားနားလည်ပါလားဒါပြောတာဘုသူတော်ကောင်းတော့အခုခြေတော့ထောက်မမီသေးသေးနဲ့ကံမမီလမ်းမမြင်နဲ့ကိုယ်ကိုအရေးကြီးတယ်ဆိုပြီးတော့မြန်မြန်ရောက်ဖို့အနည်းရောက်ဖို့အရေးကြီးတယ်ဆိုပြီးတော့ကံမမီရမ်းမမြင်နဲ့ကူးနေတာသည်အကျိုးပေးကိုမျောပြီးပါလုပ်နေတာကူးနေတာဘာမှမလာမသိဒါဖြစ်ရင်အကျိုးကိုမျောပြီးတော့ပြုသမျှကုသိုလ်တွေဒီပါလုပ်နေသည်ကူးနေသည်လူဖြစ်မယ်နတ်ဖြစ်မယ်ဗြဟ္မာဖြစ်မယ်မျောနေတဲ့ခေါ်သည်တန်ត្រာမှာဟုတ်လားညာလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမအကျိုးကိုမမဲ့အကျိုးကိုမဖက်ဖဲနဲ့ပြုတ်နေတဲ့ကုသိုလ်ကြတော့ခြေထောက်မိသွားပြီကံစားဟုတ်လားခြေထောက်မိသွားပြီကိုလိုကိုးစရာလိုသေးလားဒါပေမဲ့ရက်နေတာလားဟုတ်ပါပါဒါပေမဲ့ကူးနေတာလားဘာလုပ်နေတာလဲခြေထားလေးနဲ့ဘာလုပ်နေတာလဲထောက်သွားပြီသေချာဟုတ်သေချာတော့ဝိပဿနာဉာဏ်ကစကြင်စမစားခြင်းတောတပတိမဉ္ဇဏသာဟုတ်လားအကျိုးမပြောတော့ဘူးလေသူမြင်နေပြီကံသူမြင်နေပြီအကျိုးသူသိနေပြီသူရမှာလေသူသိနေပြီသူဆုံးမှာလေသူသိနေပြီသူကြုံမှာလေနိဗ္ဗာန်တကယ်မြင်တဲ့ပုဂ္ဂိုလ်သည်တန်တရာလေဖို့ကူးခြင်းစိတ်ရှုပ်တယ်ခုပြောတဲ့ရှုပ်တာဟုတ်ပြီနော်ပြီးခဲ့တဲ့နေ့တွေကဟောခဲ့ပါပြီကုသကံကောင်းဖို့ကြိုးစားခိုင်းပြီအာယုံကောင်းဖို့မဟုတ်ကုသကံကြိုးစားခိုင်းရကနေပြီးတော့ကုသကံကြိုးစားရင်ကြိုးစားရင်လည်းဘာတွေမက်နေကြသည်အကျိုးပေးတယ်မက်နေကြတယ်အကျိုးပေးမက်နေတဲ့သူကကုလျောတသံတော်လို့ဟုတ်လားအကျိုးပေးမက်လို့ကုအကျိုးပေးရတော့ပြန်မက်ပြန်ဖဲရတာကိုဖက်ပြီးမရသေးတာကိုမက်ပြီးအဲ့လိုနဲ့ဘာဖြစ်နေလဲကူးနေကြလေကုန်ဤကူးနေကြလေကုန်ဤသဘောပေါက်လားမသိဘူးသူတို့သဘောပေါက်တယ်ပြောဦးဇင်းတို့စိတ်မှာလာကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးပေါ်လာဝိသင်္ဂအကြောင်းလာလက်တောင်းတော့တို့မှာမူလကအငယ်ကအလက်တောင်းသုံးပါတော့ရအောင်လာဘာပဲတရားပွဲခေါ်လာဦးဇင်းတို့ဓမ္မဒုဒ္ဒတို့အကြောင်းမှာကကိုရင်လေးတွေကစာပြီးမဟောမနေအကုန်ဟောတာအလကားနေရင်ခေါ်ကြုံလုံးပြီးခေါ်လို့လည်းမရသူ့အလဲကြရင်ခေါ်ရတယ်တက္ကသိုလ်မှနေရင်အဆွမ်းသင်္ကန်းကျောင်းစီပစ္စည်းလေးပါကိုအလူခံဖုံးပြီးပြီးတော့မှတက္ကသိုလ်တွေအတွက်တရားမပေးနိုင်ဘူးလုံးဝခွင့်မပြုအဲ့လိုတရားခေါ်ရတယ်ဦးဇင်းတို့မဟုတ်ဘူးဓမ္မလူသားမှာပဲလေအဲ့လိုပဲသင်ထားတယ်တရားခေါ်ခိုင်းတယ်ကိုနိုင်တော့ကိုခေါ်ပေါ့ခေါ်ကြုံလုံးတော့မရဘူးလေဘာဖြစ်လို့လဲဆိုတော့တခါတကမန်ဒီကဆွမ်းသင်္ကန်းကျောင်းစီနဲ့ကိုပစ္စည်းလေးပန်းနဲ့ပြီးမှတော့ကိုကဗာပြန်ပြီးရတယ်။ပြန်ပြန်ပြန်ရတယ်။အဲ့ဒီတော့ကဘာလဲ။ဥပုပ်ဆိုရင်ဥစဉ်တို့ကကိုနိုင်ကနေပြီးတော့ဆယ်နာမီတရားခေါ်တာ။ဘာခေါ်လို့ဆိုအဲ့ဒီဩဃာထရဏတုတ်ကခေါ်တာ။ခေါ်တော့ဆရာတော်ကခေါ်ပြီးတော့ဥစဉ်ကလည်းအ
ada di tempat kau ni orang ni, ada di kat dia ane ni lu ni. Aku tu seno jono kat kau ni dek kudo ye, ya ni dek aku tu ye, kau ni dek kudo ko cakap saya ni kat yoga ni, nanti dah dekhi. Ya ni dek aku tu ko usir dah dekhi, dah dah saya seno ni dek, dekat dah lembu seno, secau ni nak ramsi ni. Hari kat seno kat lima secau ni biola, dah ane ni dek dia angka. โอ้ตัวน้องกำลังคิดอยู่จริงๆค่ะเมียมาเพียมาไม่พูดกูดูสุดาลุกเนี่ยมาดีลุกมาไม่พูดไม่พูดมาดีแค่พูดไม่พูดมาดีน่าดีกว่าหนูเข้ามาดูอะไรกูจีมีดีที่อะไรกูจีมีดียังไงมาลุกอะไรคงอะไรกูจีมีดีเข้ามาวันไหนนี่มาไปน้าพงอะไรจีมีดีที่นั่นนี่สามย่านแดงของตัวกูลุกพี่นี่พี่นี่จะอะไรกูจีมีดี จีเรจีเรสุดาดีแม่พ่อแพ่พ่อมาหกมาลูกพ่อเมียบ่ห้องน้ำมีมีตัวกูกูกูเปียไม่จีเดมากูอัดทุกวันเนี่ยกรรมการได้กรรมการอายุนี่ชีวิตได้หลายเอ็ดอายุนี่กูจีนี่เลยจีนี่เลยสุดาก็ยุ่งใส่ได้เอ็ดก็ยุ่งใส่เกิดตัดดีฮะแม่พ่อแพ่พ่อมาหกมาลูกพ่อเมียบ่ห้องน้ำมีตัวบีบ่มีกูดีดีกับมีอยู่ในจีน่ะ ดูรายดีกว่าจีดูรายดีตีเอาจีเสียงธรรมะเนี่ยดูรายดีตีตีกล้องหน้าดีธรรมะดีกล้องหน้าดีพี่ดีไอ้ที่เราดูรายดีเนี่ยจีน่ะเราจะดูกูนั่นแม่เราจะดูกูนั่นแม่ไอ้ที่จะดูดีกูมีเอาจีเราจะดูกูนั่นแม่เอามาดูรายเนี่ยดูรายดีพอมีนตีดูรายดีพอมีนตีไอ้ลูกตัวยามีเนี่ยมาดูรายมีนตีเนี่ยเราจะดูกูบ้านเราเนี่ยดีไม่ดีเขาเป็นคนอะ แม่นี่เด้อแต่ว่าต้องนำตีกูแต่นี่ก็มาช้าอายุนี่ก็ยี่จีแล้วนะแม่นั่นแม่ก็ยี่จีแล้วนะเห็นไหมแต่นี่อายุนี่คนเราบาดเจ็บเลยส่งจิตใจมาเยอะกูเนาะสิสุดาอายุมันชีวิตเนี่ยในรูมียาบาลีโอ้ตัวน้องลูกเยอะกูมีเนี่ยเยอะกูมีเนี่ยสุดาดีอภิวันนี้อาจารย์อาเซนี่กูมียงหกดีเห็นไหม ยังมาหกดีเดี๋ยวลูกขนาดเลี้ยงมาหกดีอาชีวะใจเกิดดูกะอาชีวะมีแต่พอจะได้จะได้กูอีในสัตว์ดูขะอันดังกับคู่กูเนี่ยอายุอาเซงกูด้วยเนี่ยขามาอายุอาเซงกูในสัตว์ดูขะอันดังเนี่ยกูที่ยังรู้ที่ยังได้กูอีไอ้ดีเนี่ยเดี๋ยวอาเซงรูปายุ่งมากกูแต่พอจะเสียชีเดี๋ยวรู้ที่อีกูแต่พอไม่จะเสียชีเดี๋ยวรู้ที่อีกูที่ยังรู้ที่นั่นดีไอ้ดีเทมาปอนี่ได้ดี ห้องน้ำยามันเช่าพอรู้ยามันเนาะห้องน้ำดามีปงตะแดงปอรอยอยู่ยุบมีนาลาข้างน้ำมีนาลาโอ้ตัวเราลงลงปงตะแดงจะเอาผิวบีดออกเลยบาดีพิษแต่ดีเมียเลยต้องเลยไข่เนี่ยสุราดีพิษแต่บาดีแม่แม่เมียเลยต้องเลยไข่นาดีไม่ชิดออกมาหูแม่แม่มาไม่เพิ่มมาแม่แม่เพิ่มออกมาเลยบาดีมาเลย ขนาดด้วยมาขนาดด้วยมาเลยเว้ยมันไม่มาเพิ่มมาแต่ว่าบางลำดีโอ้ตัวน้องลูกขนาดสุดาบาลูกเบี้ยวเกดีถามว่าไม่ใช่ถามว่าไม่ใช่นานรู้เนาะเบเกนส์พิจารณาไม่หกหูห้องน้ำหาหน้าเห็นนี่พิจารณาไม่หกหูโฮเบอร์อารูบาสังจารอเอริเบเกนส์พิจารณาดีกว่าไรชาดีเอริอินทาเวรีกว่าไรชาดีเซนเซนนี่ยาร้อนนี่ ในแบบว่าอยู่บ้านบิดอะไรอินทาเวรีกว่าไรใช่แต่คุณพี่บิดแต่คุณพี่นี่เลยแต่คุณพี่บิดแต่คุณพี่นี่เลยไอ้ที่อภิเษกเนี่ยนอกอภิเษกเนี่ยจะอะไรมาไอ้ที่อินทาเวรีกว่าเรื่องไรใช่แล้วไอ้ที่มีกูมีองค์พังบิดอในแบบโซบิดอุตันบิดอนี่เลยในแบบนี้เดี๋ยวนี้ดังนั้นบอกคุณตุ๊ดอันนี้เนี่ยพี่ว่ากูอาทุ่มเนี่ยส่วนใหญ่มันไม่พูดไม่ค่อยพูดไปยี่จีเลย แต่ขั้นตอนนี้นาดีกว่าหนูเขามีอารมณ์แล้วแต่ไม่ทำอาทุ่มนี้ดีชีวิตเราเจริญแล้วดีแต่ก็วิจารณ์เจริญแล้วดีดูกล้องว่านาลาดีชีวิตเราเนี่ยสามย่างแต่งออกแต่ช้าอายุนี้ก็พอแล้วดีห้องน้ำนาดีกว่าหนูเขามีอาทุ่มนี้อาทุ่มนี้ดูแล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 นี้ที่ไหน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 จีนจีเนี่ยแต่ช้าอายุนี้พอแล้วเด็ดแต่ช้าอายุนี้สิอัตวัฒน์ขันมาแล้วดูแลเป็นมีอารมณ์ที่มา ดูอะไรดูอะไรเนี่ยองค์จีมันสรุปดูอะไรที่เจ้าหน้ามันสรุปแค่นี้ดีห้องน้ำแต่ว่าห้องน้ำไม่ดีกู
ဒါလေးတွေပြောခြင်းလို့ရှိကအများကြီးပြုတ်ပေးရတာဒါနဲ့တိုးတာလေးကိုမက်ပြီးအဖက်ထားရမှန်လားတိုးတာလေးကိုပဲမပြောက်တမ်းမရွေ့တမ်းနဲ့ဖက်ထားရမှန်လားဒါမှမဟုတ်တခြားပေါ်တဲ့အာရုံနောက်လိုက်ရမှန်လားဟမ်လိုက်ရင်မက်တယ်လို့ခေါ်သည်ဟုတ်လားဘိုးသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုကိုယ်သဘောပေါက်လိုက်စမ်းမှာဒီတိုးတဲ့အာရုံနဲ့ဒီစိတ်နဲ့ဆုံတဲ့အခါသူ့တော်ဝဆုံပြီအဲ့ဒါကိုကိုသိဖို့တခြားအာယုံပေါ်တဲ့ဒီစိတ်ဆုံးပြီးသူ့ဆုံးတာလေကိုသိဖို့ဘယ်အာယုံမှရှုမယ်လို့မဖက်နဲ့ဘယ်အာယုံမှရှုမယ်လို့မမက်နဲ့သဘောပေါက်လားနေတတ်ရင်လွယ်လွယ်လေးပါလွယ်နေတာခက်တာသဘောပေါက်ပြီနော်ခုဒါပြီးမြဲအဲ့ဒါလို့ဉာဏ်ကသဘောပေါက်ဘုဟုတ္တဉာဏ်နဲ့သဘောပေါက်လို့နေကြည့်ပါဆိုတော့နေတတ်တဲ့ဉာဏ်မပါမရောနေနိုင်တဲ့တမာတိမပါမရနေမိတဲ့တတိမပါမရနေနေတဲ့ဝရိယမပါရင်မရအိုးသူတော်ကောင်းလို့နေတတ်ရသည်နေနိုင်ရသည်နေမိရသည်နေနေရသည်မနေ့ကပြောခဲ့ပါသည်အိုးသူတော်ကောင်းလို့ထိုင်မှအာယုံပေါ်ပေါ်တဲ့အာယုံရောက်အကုသိုလ်အဖြစ်ခံမှလားကုသိုလ်အဖြစ်ခံမှလားထိုင်မှဒီအာယုံဒီကုသိုလ်အဖြစ်ခံမှလားตวายินลายินเนี่ยก็กุตุอภิขัมมาแล้วตวายินลายินกระเดะก็กุตุဖြစ်အောင်နေตวายินထိုင်တဲ့အခါမှာဘာအာယုံပေါ်ပေါ်กุตุဖြစ်နေပြီရက်တဲ့အခါဘာအာယုံပေါ်ပေါ်กุตุဖြစ်နေจင့်น่ะခဏจင့်น่ะจင့်เลยเนาะအဲ့တော့ပုဂ္ဂိုလ်အတွေ့ကြည့်เตกันนี้ဘာအာယုံပေါ်ပေါ်กุตุဖြစ်နေဘာအာယုံပေါ်ပေါ်กุตุဖြစ်အောင်နေတတ်တဲ့ပုဂ္ဂိုလ်ရဲ့กุตุစိတ်ကกุตุစိတ်ကလည်းกุตุဖြစ်เสียအာယုံနဲ့ပဲဆုံးတော့ပေါ့ဟုတ်လားဟုတ်သူတော်ကောင်းတို့သဘောပေါက်လိုက်စမ်းမနာသီဝနှုတ်ခမ်းများပြောတယ်လို့ဝတ်လိုက်ပြောရင်လည်းမရဘူးလားရရင်ပတ်ပြောရင်လည်းမရဘူးလားရချီများကလည်းဆံများတိုင်အောင်ဖြစ်တာလည်းပြောလို့မရဘူးလားရငွေတည်းလေးတွေကွက်ပြောလည်းမရဘူးလားရဘာလို့ဖို့လဲဆုံတဲ့အာယုံနဲ့ဆုံတဲ့စိတ်နဲ့ကသူ့ကိစ္စသူလုပ်နေပြီးကိုကတော့မူလကမ္မထမ်းဆိုပြီးတော့မက်ထားခြင်းလေးကိုကတော့ပေါ်ရပေါ်ရဆိုပြီးတော့မက်ခြင်းသည်မူလကမ္မထမ်းဆိုတော့ဖက်ခြင်းသည်ဟုတ်လားဒါနဲ့ဘယ်အာယုံတွေကိုတရားအာယုံလို့ပြောရမှာဘယ်အာယုံတိုင်းအာယုံတိုင်းဟာတရားအာယုံပဲ any object ဟုတ်တယ်မလား any any အကုန်လုံးဟာပါလေဘာမဆိုဘာမဆိုဟာတရားအာယုံကြီးပဲခဏတရားအနေနဲ့ပြောခဲ့ပါသည်ခန္ဓာဒါနဲ့ပြောခဲ့တာလေခန္ဓာနဲ့ပြောခဲ့ပါသည်တရားနာပြိဿအပေါင်းလို့ခန္ဓာဆိုတာဒီခြေရာကနေဆံများတိုင်အောင်ဒီရုပ်ဒီနာမ်လဲပါလေခန္ဓာပဲရုပ်လဲခန္ဓာနာမ်လဲခန္ဓာရုပ်ဝေဒနာပညာသင်္ခါရဝိညာဉ်လဲခန္ဓာပဲတော့ဟုတ်လားဒါမြင့်ကောင်းခါခြေလက်လဲမျက်လုံးတွေမရွက်သေးလဲတအိမ်လုံးကလူတွေလဲဟုတ်ကဲ့လားတအိမ်လုံးကလူတွေကိုဘာလို့မြင်လိုက်ပြီတိုင်လုံးကလူတွေကိုခန္ဓာဆိုတဲ့ပါဠိစကားကိုပြောင်းလိုက်စမ်းမတိုင်လုံးကလူတွေကိုဘယ်လိုမြင်လဲဟုတ်လားဘာမှမဟုတ်ဘူးလားတိုင်လုံးကလူတွေကဟမ်ကိုထင်တယ်လို့တခုကမှမဟုတ်ပါနဲ့ဟုတ်လားကိုထင်တယ်လို့တခါတလေသူများအကြောင်းကြီးကိုထင်ရင်လို့ထင်နေတခုမှမဟုတ်ဘူးနားလေသေးခြင်းနာတာအနစ်သာရမရှိတာခန္ဓာအနစ်သာရဆိုတာပါလေတကယ်အနစ်သာရမဟုတ်ကိုထင်ရင်လို့ထင်နေတာလေဘာကိုတမျိုးထင်ရလေဆိုရင်သမီးကိုတမျိုးထင်ရလေဆိုရင်ခင်မောင်ယောက်ျားဇနီးမယောက်ကိုတမျိုးထင်ရလေဆိုရင်ကိုကဒီမှာအဝတ်လျှော်စက်မှာအဝတ်ထည့်နေပြီးသမီးဟုတ်တယ်ထားတာတတိယပြီးတော့ဟာဝေများကြနေပြီလားလို့ထင်ရလေဆိုရင်ကိုထင်နေလားလေထင်တခုကမှမဟုတ်ဘူးတဲ့ဘာလို့မဟုတ်တာလဲလို့မေးရင်ထင်တာနဲ့ကိုထင်တာနဲ့ဘာဝတ္တိဖြစ်ခြင်းဖြစ်မယ်ကိုထင်တာနဲ့ဝတ္တိမဖြစ်ခြင်းမဖြစ်ဘူးအဲ့ဒါလို့ထင်တယ်လို့မဟုတ်တာကိုပြောတာမဟုတ်ဘူးကိုထင်တယ်လို့ထင်နေတာကကိုမဟုတ်တာပြန်ပြောမှသူတို့စကားပြောရတာကမလွယ်ဘူးဟိုတတတို့မိမိတို့ခေါ်ရမလို့ကြားမယ်ဟုတ်လားပြောချင်တာကတစ်ကိုထင်တယ်လို့ထင်နေတာကကိုမဟုတ်တာကိုထင်တယ်ထင်နေတဲ့စိတ်ကမဟုတ်တာကိုထင်တယ်ထင်နေတဲ့စိတ်ကကိလေသာဝင်နေတာ
ကိုထင်းနေလို့ထင်းနေတဲ့စိတ်ကိုကတတိယမပါတော့ဟုတ်လားကိုထင်းနေလို့ထင်းနေတာကမဟုတ်တာကိလေသာနဲ့အောင်ဒီဘက်ကမြင်ကိုထင်းလို့ခိုးဘက်ကမဟုတ်ဘူးဆိုရင်ဒီကောင်လူဆိုးတို့ထင်လိုက်ပြီလူဆိုးဖြစ်နေရင်ကိုကိုဟုတ်လားဒီထင်သွားတာအမှန်ကအာယုံနဲ့ကိုထင်းလို့ထင်တာမဟုတ်တာလားကိုစိတ်ပါကိုထင်းလို့ထင်တာမဟုတ်တာလား ကိုထင်းလို့ထင်တတ်တဲ့မိစ္ဆာဒိဋ္ဌိကိုထင်းလို့ထင်တတ်တဲ့မိစ္ဆာသင်္ကပ္ပကိုထင်းလို့ထင်တတ်တဲ့လောဘဒေါသမောဟဒီတစ်ခုကမဟုတ်ဘူးလို့မြင်ရမှာမြင်လာတတ်တာဘောသူတော်ကောင်းတို့ကိုရှုကျင်တဲ့အာယုံကိုမြင်ဖို့အရေးကြီးတာလားကိုစိတ်မဟုတ်မှန်ကိလေသာဝင်လို့မဟုတ်မှန်ကိလေသာတွေကမဟုတ်မှန်မြင်ရမှာလားပြောတော့လွယ်တယ်နော် ตุ๊ยานเนี่ยกูเนี่ยตุ๊กูก็ก้าวเนี่ยโอ้ครับมันตุ๊กอเป็ดเนี่ยใช่ครับเออไอ้ห่าเว้ยนิพพานไม่ห่าอะไรห่าเว้ยเมียนๆชินๆผุบว่าเนี่ยนี่ๆชุบๆขึ้นนี่ๆชุบๆขึ้นนี่ล่ะกูก็กูก็อเป็ดไม่มี ကိုအပြစ်ကိုမြင်လိုက်စမ်းပါဘောသူတော်ကောင်းလို့မဟုတ်တာမဟုတ်တာဆိုတာတည်းရဲ့အတိတ်ပဲဒီသာသမီညီကောင်မှမှာဆွေမျိုးသားချင်းကိုအားကိုလို့မရကိုထင်လို့တယောက်ကမဟုတ်ဘူးတဲ့သူများမပြောနဲ့ကိုကိုကိုပြန်ကြည့်လိုက်ကိုထင်လို့ဟုတ်လားဘောသူတော်ကောင်းလို့ခန္ဓာဆိုတာဒီကြည့်ခြေများကနေဆံများနေအောင်ကခန္ဓာလားတအိမ်လုံးလူတွေကခန္ဓာလားတအိမ်လုံးလူတွေလဲ တမျိုးလုံးလူတွေလဲတလောကလုံးလဲလောကဆိုတာတဏ္ဍာန်မြောက်ခန္ဓာကိုလဲလောကစัจ java လာကြီးတစ်ခုလုံးလဲလောကအဲ့ဒီလောကကြီးကိုကလုံးစတိပလုံးစတိတိလောကကိုထင်ထားတာတွေကနေစာဒုက္ခအတ္တဟုတ်တယ်မလားအဲ့ဒီကိုထင်နေတာကိုမြဲတယ်လို့ထင်တယ်မြဲတယ်လို့ထင်တယ်ရုပ်ကိုလည်းပြောမယ်နော် สารุเปล่าพี่ธรรมตรุอัธุฏฐะเปล่าเนี่ยอย่าเลยบอกว่าตรุอัธุฏฐะเรียนเปล่ามานานดีกว่านานดีกว่านึกคําอย่างนานดีกว่านึกคําอย่างมาโตดาเลยสิได้สบ่าแล้วเลจ้องนี้ก็ไล่จี้ดาไม่ได้ก็พอแกพี่เนาะเอ้ออานาปานะตมถะวิปัตตนาเป้กู้บ่ด้วยโตดานี้ก็จี้ทิฏฐานี้ก็จี้มั้ยลุฏฐานี้ก็จี้มั้ยปูนานี้ก็จี้มั้ยนวยฐานี้เอฐานี้ก็จี้มั้ยตะเมียวๆตะคู่ๆนี้တော့ผิดเนี่ยล่ะนี้ก็จี้มั้ย จิเมเนาะเอ็นโลจิเดคามาปฐมตูดาดิหนอกตูดาเนี่ยตูลาไม่ดูล่ะตูลาไม่ดูล่ะไม่ดูเนาะไม่ดูเนาะตูดาเนี่ยหนอกตูดาตูตะลาไม่ดูล่ะโอ้ตูรองกองโลญญ์นี้เนเน่แท้ไล่ซ้ํามาปฐมตูเดตะรู้เยหนอกตูเดตะรู้เยไม่ดูหนอกตูเดตะรู้เยหนอกตูเดตะรู้เยไม่ดูเอตะลกก็รอเมียนดัดจะดีกุอิเอตะลกเนี่ยก็รอวิปัตตนาไม่ผิดดีถูกป่ะ တချို့ကလာပြောတယ်တကူလုံးဖြတ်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 မောမောရောရောမြင်တာတွေဖြားတယ်အဲ့ဒါတပည့်တော်တို့တမာတိကောင်းတာလားညံကောင်းလာတာလားတပည့်တော်တို့တရားအမှန်တွေ့လာတာဖြစ်ဖြစ်တွေ့လာတာလားတပည့်တော်တို့တခါတလေဖြားအတန်ကြီးချားနေရတယ်ဟေးဟေးဟေးနဲ့အမရိတခုဖြစ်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 အကုန်ရင်းနေရတယ်ဖြားတပည့်တော်တို့အကုန်သိနေရတယ်အဲ့ဒါဝိပဿနာဉာဏ်လားတဲ့အတန်ချက်ဆက်ဆရာကအဲ့ကိုတင်လိုက်
บาลุมะหุตันเนโลပြောดิสิတော့โอตูรองก็ไม่รู้จิณาติกว่านุกขัมมะมาดูราเยกุละกะดิติณาโลฉะร้องเนี่ยที่โลดูราเยตุลามะดูนาฮะโหมังกันเนี่ยเดกายะปะตาระเนี่ยพุทธะบายุงเนี่ยดูราดีมังกันเนี่ยกายะปะตาระเนี่ยพุทธะบายุงเนี่ยดูราบาลุไม่ดูเด้เนียตัมมัจฉะดิจองไม่ดู ပုံသဏ္ဍာန်တတ်မှတ်ချက်တွေကြောင့်မတူအယွဲ့တတ်မှတ်ချက်တွေကြောင့်မတူအချိန်တတ်မှတ်ချက်တွေကြောင့်မတူအဲ့ဒီဟာတွေနဲ့ဒီပရမတ်ကိုပြညာဖုံးယူနေကြနေကုန်၏ဟုတ်လားတကယ်ဓမ္မသဘောနဲ့ပြောလို့ရှိရင်လေနောက်ဒီဝတ်နှုတ်ခမ်းမြတ်တူးတာလေတူးတာပဲဒီငကလေးနဲ့ပေါင်လေးနဲ့ဂျူးလေးနဲ့ထိနေတာလေတူးလားမတူလားတကယ်ပရမတ်သဘောကတူသည်ကိုကတော့တူတယ်မထင်ဘာလို့မထင်ညံမဝင်သေးလို့
Balu Matin, Machin de Lu, Hobla, Machin Yung Nashin, Shin Yung Lipo. Balu Yang Yama, there's a Kuji, Becha, Eddie Nandi, what no Kamyama, Dura, Gigi, Hoddy, like a little Dura, Gigi, the gay do need a la, do the Lu Lula. To me, you're doing like Malone Giana. Hola. Now, they want no Kamyama, Gigi. Demon Lennon, only Matin, on the day manager, you know.มันชิมาสิครับนาดีว่าลูกค้าเนี่ยมาโดดที่ดาเยเล่นอะคือโดดที่ดาเยเตมันเนี่ยจะเนี่ยโดดที่ดาเยปากกว่าโดดที่ดาดีตะบอกมะกว่ากูกว่าจินโนดากว่าจะดีกูอีพระพุทธเจ้าเนี่ยกว่ามันตีไหลซ้ํามาตีบ่ล่ะดาเนี่ยไอ้ดีโดดาเลจิรโดดตะโลโลไอ้ดีที่ดาเลจิรที่ตะโลโลนี่ล่ะမျက်မှောင်ကြီးတွေကြုတ်ကြည့်เสียမလို့ဘူးမျက်မှောင်ကြီးတွေကြုတ်ကြည့်เสียမလို့ဒီတိုင်းနေနေဟုတ်လားအတင်းကြည့်เสียမလို့ထိမှန်းတော့မသိဘူးလည်းသိထိမှန်းတော့သိတယ်ထိမှန်းသိရင်လူတိုင်းသိတယ်စိတ်ကသိတယ်သိညာကသိပြီစိတ်ကသိပြီဒါပေမဲ့ထိတာလေးကိုသေချာလေးဂယုစိုက်လိုက်တော့လူကဂယုစိုက်တာမဟုတ်တတိဝိရိယဉာဏ်တမာတိမျက်မှောင်ကြုတ်เสียမလို့တော့မျက်မှောင်ကြုတ်လိုက်ရင်လူကဂယုစိုက်တာပြီတတိဝိရိယဉာဏ်လေးနဲ့ကြီးလိုက်တော့ကြည့်ပါတော့နာသီးဝနှုတ်ခမ်းများဖြစ်ပါစေရင်ပတ်ပဲဖြစ်ပါစေငယ်တိတ်ပဲဖြစ်ပါစေဝမ်းပိုက်ပဲဖြစ်ပါစေချီရတာနဲ့ဆံများတိုင်အောင်ဘယ်နေရာဖြစ်ပါစေထိတာလေးတော့မရှိဘူးလားရှိလားရှိတယ်နော်အဲ့ဒီထိတာလေးကိုသေချာကြည့်လိုက်တော့ထိတာလားထိတယ်လို့လို့လားဘာလို့သေချာကြည့်မှသိတာလဲဟုတ်လားထိမှန်သိတဲ့အပြည့်တစ်ခုခုတွေရှိနေသေးတယ်ดูมันติได้อะเพียงตะคุกุฤทธิ์ฉิณีติได้ตินมันติได้อะเพียงตะคุกุฤทธิ์ฉิณีเบิดเนี่ยล่ะฉิมันติล่ะแล้วถอดทานได้ย่าล่ะเว้ยดูนี่ได้ฉิณีได้ล่มนี่ได้ยุ่ยนี่ได้ปูนี่ได้นุ้ยนี่ได้ปล้วลุตันไม่ย่าตะโลโลนี้ดิแลฉิณีได้เลยกองนี่ห่มล่ะฉิโลฉิมันติดาก็ใส่ตะโลโลผิดนี่ล่ะเตชาไม่ชินได้ญาณไม่ชินได้โลตะลุลุขึ้นนี่มันนี่ดิတော့မရှိဘူးလားရှိလားနားလည်တယ်เนาะအဲ့ဒီตะลุลุဆိုတာနားလည်တယ်เนาะတိုးတဲ့အခိုက်မှာပဲကြီးပထမတတိုးနဲ့နောက်တတိုးနဲ့မတူတာတိတိနောက်တတိုးနဲ့နောက်တတိုးနဲ့မတူတာတိတိအဲ့ဒါလောက်ကတော့လူတိုင်းသိနေနေမှာသိအဲ့ဒီတိုးတဲ့အထဲမှာပထမထိတာနဲ့နောက်ထိတာနဲ့ပထမပိန်တာနဲ့နောက်ပိန်တာနဲ့ပိန်တာနဲ့ဖောင်းတာနဲ့အဲ့ဒီပိန်ရင်းဖောင်းရင်းနဲ့မှာကိုပဲပိန်တယ်လို့လို့နဲ့ဓာတ်ရှိနေသည်ตะลุลุတွေရှိနေသည်ဖောင်းတလူလူနဲ့တလူလူတွေရှိနေသည်ပိတ်တဲ့အခိုက်မှာပိန်တာလည်းသိနေသည်တလူလူဖြစ်နေတာလည်းသိနေသည်ဖောင်းတာလည်းသိနေသည်တလူလူဖြစ်နေတာလည်းသိနေသည်သဘောကောင်းလားမသိဘူးသူတို့ကဓာမျိုးမှာကူးပုံကူးနီးပေးလိုက်မှသဘောကျဟုတ်လားဒါဘာလို့လဲနီးအခုနိဗ္ဗာန်မြင်နေတာလားအဲ့ဒါပဲမြင်နေတာလားကူးပုံကူးနီးနဲ့ဒါပဲဒီအာယုံနဲ့ပြီးဆိုင်နေတာနော်ဒါပေမဲ့ဒီလိုပဲစောင့်ကြရမှာပါပဲတကယ်တမ်းကြတော့နိဗ္ဗာန်ကိုသာသဘောပေါက်ရင်ဘဝတုဏ္ဏဉာဏ်နဲ့သဘောပေါက်ရင်တလောကလုံးခန္ဓာဆိုတာပြောစရာမလိုဘူးနော်ဟုတ်လားတအိမ်လုံးနဲ့ခန္ဓာတကူလုံးနဲ့လက်တွေခြေတွေကလည်းအတုံးမကြတဲ့ခန္ဓာဘာအတုံးမကြတာလဲကိုထင်ထားတယ်လို့တကူကမှမဟုတ်တဲ့ခန္ဓာကြည့်တရားနာနေတဲ့သူတွေနော်အခုဒီဘက်ကနေတအိမ်လုံးလို့တကူလုံးလို့တခန္ဓာလုံးလို့ပြောလိုက်တော့ဒီဘက်တရားဘက်စိတ်ရောက်လာပြီးတော့စောစောကကြည်နေတဲ့တိုးတာထိတာလေးဘယ်လိုမရှိများတိုးတယ်လို့လို့ထိတယ်လို့လေးမရှိတော့များဘူးနှမျောစရာကောင်းလိုက်တာဒီဘက်ဆိုဒီဘက်လိုက်တယ်ဟိုဘက်ဆိုဟိုဘက်လိုက်တယ်အမှန်ကနားလေအောင်ပြောရရင်ဝိပဿနာအလုပ်အထုပ်တဲ့လူတွေဟာမျက်စိကမ်းနာမှာထိုင်နေဘူးတဲ့ဒီမှာတိမှာရှိတယ်တော့တချို့မျက်စိမျက်စိမှာသဒ္ဓါလေးရှိတယ်လေအဲ့ဒီမှာအသာလေးထိုင်နေထိုင်နေလို့ရှိရင်သဒ္ဓါထိတ်ကလေးငုံကြည့်နေလိုက်ရေလေးပါဖြင့်စီးနေတာရေတွေ့တာလားစီးနေတာတွေ့တာလားစီးနေတာတွေ့တာစီးနေမှလည်းကိုမသိဘူးလားသိတာတကယ်တော့ကဲအမိုက်ကလေးမျောလာလေစီးနေတာတွေ့နေတာလားအမိုက်နောက်ပန်သွားတာလားဟင်ဘီတာဗီလေးမျောလာရင်ဟုတ်လားအိုးသူတော်ကောင်းတို့စောစောကစီးနေတဲ့သဘောလေးကိုမြင်တတ်အောင်
อตันลีเนี่ยโตราถีราลุกกาลีดิจีไคมาดิไอ้อันนี้ดิบาตะโบชื่อดิล่ะเลยสีนี่เนี่ยตะโบชื่อดิล่ะไอ้สีนี่เนี่ยตะโบก็นี่ดิกันนี่ไปแล้วตะเอ็งลงมาเนี่ยคันดาตะโกลงมาเนี่ยคันดาโตราลุกกาถีราดิก็เนี่ยคันดาสรุปซ้อตะละสีนี่ล่ะดิด้วยกันนี้มาครับไม่ได้ครับล่ะไปดาเว้นเนาะไล่จีดาดาเมียไปดาเว้นง่ะเหรอเมียดล่ะเมียครับอไมค์ก็เหรอเมียดล่ะ ดาเมียเบดาเมียเหมียวดาจี้ปิ๊ดบาผิดมันตีตีซีมันตีดิอไมค์เหมียวมันจี้ปิ๊ดเลยเอตันโดอปอยันโจเมียนาโกวิบัตตนาญาณะเล่มะคันห่มล่ะวิบัตตนาญาณะเนียชุ่ยตั้วโดมะเมียดาเมียววิบัตตนาญาณะเล่มะคันห่มล่ะอะยองเปียงตั้วโดมะเมียดาเมียโกวิบัตตนาญาณะเล่มะคันชุบตั้วละขุเปียวดา อุปมาละตะเกณฑ์เนี่ยมันก็ยีสุดาซีนี่แต่ตัวดาบิเมยีซีนี่แต่ตัวเมียนลูกเมียนเข็งจ้ามาเบราเบนนี่เหมียวตัวดาโกไล่ปานตัวดิอไมค์ตรีเหมียวตัวดาโกไล่ปานตัวดิขุยติกองนี่เหมียวตัวดาโกไล่ปานตัวดิปานตัวก็ปานตัวล่ะไอ้ลูกปานตัวတော့ไอ้นี่เบราเบนเมียดล่ะเมียดล่ะไอ้นี่อไมค์เมียดล่ะ ไอ้นี่จ้ะတော့ပြောကြလိမ့်မည်စောစောကပြောတဲ့တရားနဲ့ခုတရားတစ်ချိန်ချင်းဘာဖြစ်နေလဲပြောင်းနေပြောင်းနေပါသည်ဘုရားတပည့်တော်တို့အဲ့ဒီမမြဲတာကိုမြင်ပါသည်ဘုရားဆိုတာဒီပရမတ်မဟုတ်ပြညာမမြဲတာဟုတ်လားဘာမမြဲတာလဲပြညာမမြဲတာနော်ခုပြောတာတဘောပေါက်တာတကယ်မြင်ရမှာကဘာမြင်ရမည်ဟမ်ပရမတ်မမြဲတာ ปัญญามันเมียดาผู้จิตติเลติยะบาเมปรมัตมันเมียดาเนี่ยติยะบาเมปัญญามันเมียมันเนี่ยน้าတော့น้าเลยอ่ะปัญญามันเมียดาတော့တင်ไล่ပြီးတော့တကယ်ปรมัตมันเมียดามันเนี่ยนิพพานไม่หยอกกูဟုတ်ล่ะปัญญากูเมียได้ทีนี้เนี่ยเว้ยดีก็ตมุติติสสาบ่มาหนုံจุกุมาดิแต่ตะบงนี้เว้ยปัญญามันเมียอยู่เนี่ยนิพพานไม่หยอกติบามันเมียดาบาเมียมีครูรู้ပြောတော့อ้าถုတ်နိုင်มั้ยล่ะถုတ်နိုင်มั้ยเนาะ ถ้าหลุดเยอะจริงจริงสุดแล้วมันเยอะมันเยอะอ่ะอเมียกูซีเนี่ยไอ้หลุดบ่ยังกันหน้านี่มายีเซนนี้สิรู้สึกว่าตะไกรไอ้เบ้ซะนี่ยีเซนนี้โทษถ้าวอชบ่เนาะกระดาษนี่บาดิอตาญาณนี่ทาอะน่ะเตาะยอดตะกามาฉันนี้ตะฉันสิมาไอ้หลุดเซนนี้สิช้องนี่สิช้องนี่นี่ก็ซีนี่อ่ะไอ้นี่ช้องมาเบ้หน้าก็ฉันนี้โหดิคัก มาญาติตัวเดียวกันไอ้ดิตะถาเล่บ่ตั้วดิงาญาญาญานี่တော့ฉันฉิงก็ด่าอยู่เฮ้ก็ไม่มาญาญานี่တော့ไม่มาญาญานี่တော့บ่รู้ดังงาฉันเฮ้คําญาฉันญาน่ะบ่ยีได้ญาญาอีดังงายีเพิ่นไอ้หลุบ่ญาญาสิบ่ญาบ่สุเปลี่ยนตั้วเปลี่ยนแล้วตั้วอยู่โหจ้ะတော့ ไอ้นี่เจ้านี่บาลีပြောတော့သူတို့အိမ်ကဝိပဿနာသမားနဲ့တွေ့တော့တော့ခေါက်ပြန်လာ။များပြန်ရော။များတော့ပြောချမ်းချင်းကဟဲ့ကောင်မင်းဒါငါရေးกว่า။ဘုကုလေခမရဆန်းသာခမရရေးအဖို့စောစောစီးပါတော့။ဟုတ်လား။ဘိုးသူတော်တော်တို့အပေါ်ရန်ပြညတ်အမြင်အထင်နဲ့တော့ပြောလို့မရပါလေ။တကယ်တမ်းမြင်ရမှာကဗေဒာမျောတာလေသိ။ဟုတ်လား။ ชีซีดาเนี่ยตี้หยามามีอไม่เหมียวดาเนี่ยตี้ชีซีดาเนี่ยตี้หยามามีตะบอกบอกน่ะไม่ดีแล้วเนี่ยชีย้านน่ะนี่สัญญาไตรองจี้เลยสรุปว่าดิบาหูเมียมาเนี่ยปรมัตถ์กูไอ้นี่ปรมัตถ์กูเมียนี่ตะล้อกันลงปรมัตถ์ดิกูเมียญะเลิกุอีน่าเลยเนาะดาโหลเปล่าจี้โอ้ตูรองลงนี่ถั่วลาจะเลิกุอี นี่ถั่วดาโกมะเน็ดลุขอดาหนี่เลลุขอดาญะลุขอดาบาลุขอดาเนี่ยมะเน็ดลุขอดีห่มดามะเน็ดยอกลุหนีถั่วดาล่ะหนีถั่วลุมะเน็ดผิดดาล่ะเกเปียวหนีถั่วลุมะเน็ดขอดาล่ะมะเน็ดผิดลุหนีถั่วดาล่ะ มันน่ะเชื่อหรอญาติสมถั่วกูบ่ห่มล่ะห่มมั้ยตาๆโหลมีๆโหลเพียงขอมายามมา
Amane di perisat di nero. Oduro kong lo biramyo lo yisi dana, yisi lo biramyo dana. Ni chwa lo manek ko dana, manek ko lo ni chwa dana. Ni sura chwa de mishi bu. But the Kapalonia did lay down the Nisa with a day. Hunger. Need to learn to do any danga tata, Kavaji, Lady Daga, Tata, Kutama Daga, Tata. Hunger. Ye see Nidaga, Tata, Biram Yoni Daga, Tata, Kutama Chenro, Tamando Lani, Mane, Nitra, Tamadi, Tegay Ranjaro, Biranga, let to look. To look the Girale? To look, to look the, to look, to look the Tema, Ku Wim Palo. Maya Bali, Honga, go Wimbalu, Maya Naga, Mia only, Wimbalu, Maya Bali, Chana only, Wimbalu, Maya Bali, go so go by good night only, Wimbalu, Maya Bali, go Wimbalaga, Ada Honga, go Wimbalu Yana, Maya Ula. Tammy, beat on your day, ye see that, eh? Beat on your ye see that, ye see to beat on your day. Honga, could he ye see to beat on your day? Amli, Eddie, my Elsie, I don't know, Peter, the Pinny, the Pink Domo, the Pinny, Eddie, the Tata, Tiny, Nini, the Yeezy, and Mamiobu. Hung now. Yeezy and Mamiobu. Eddie, Yeezy, and Peter, who the Bob of Exama, good ten in the Loma Tin, do look me up, legal e. Hung now. Amli, Maneho, you have been living at the world. Amli, Yeezy, do Peter, and your name. What I mean, you need a moment, you know, Peter Munio, who? Hunger. A Nasa ye, Doka ye, and Nanda ye, Palu Mamina, Nedo, me, a Nasa would Nasa, Pony Lo. Doka would Duka, Pony Lo. Ada would, another would Ada, Pony Lo. O Dura Mono, another would do Pony. Ada, Pony, another may Ada, Pagua, the Nasu ye. Ada, so that good thing, Lutina. Go by me, let Tenya Lego eat, but by Nule, Tenya Lego eat, go sign let Tenya Lego eat, must sign Nule Tenya Lego eat. Daddy would on Yan ever use I know. A Yatin that I got others for you. Bine, sign it, nine little tenure. A cook by net tenale, and that. My by no tenale, and that. Sign it tenale, must sign wood tenale, nine let tenale, my nine wood tenale. Meaning the holy book. Ain't that guy you would name a name? She need a day at that. Nine at ten lay at that. My name would ten lay at that. Ain't that guy you would buy number by Mula? Huh? Buy that ten lay at that. My buying would ten lay at that. Hunger. Sign it in it, Ada, must I move in it, Ada, Ada, but do won't meet it down, they look made in she dog, Loba net by netting, Ada, Dora net by mooting, Ada, Loba net sign it in, Ada, Dora net must I move in, Ada, Hunger, Loba net nine netting, Ada, Dora net when I move in, Ada, and no tea jocks here gone, Loba, Dora, Moha, Liva. တရားအထုတ်တဲ့နေရာမှာလေကိုမြဲခြင်းမြဲနေကြတဲ့လောဘကိုမမြဲခြင်းမမြဲဘူးဆိုတဲ့တွန့်ဖြစ်လိုက်တဲ့ဒေါသမြဲတာမမြဲတာမြင်ယုံနဲ့ဖြစ်တာပြက်တာပညာကိုမြင်ယုံနဲ့တော့တကယ်ဉာဏ်မထင်ပါနဲ့လောဘနဲ့လည်းမြဲအောင်လုပ်ပြီးဒေါသနဲ့လည်းမမြဲအောင်လုပ်ပြီးလောဘနဲ့လည်းဖြစ်အောင်လုပ်ပြီးဒေါသနဲ့လည်းပြက်အောင်လုပ်ပြီးအိုသူတော်ကောင်းတို့ကြောက်စရာကောင်းလာပါသည်ဖြစ်ပြအယုံမစိရ
ပြက်အောင်လုပ်နိုင်တာကိုဖက်ပြင်းဖြစ်အောင်လုပ်နေပြက်အောင်လုပ်နေကြတဲ့သူတွေတပုံကြီးကိလေသာနဲ့လုပ်ကြနေတော့ဤဖြစ်ကြပြက်ကြမြင်ဖို့အရေးကြီးတာနာကိလေသာမဖြစ်ဖို့အရေးကြီးတာနာဖြစ်အောင်လုပ်နိုင်တာကိုအတုံးကြတဲ့ထင်ရင်ပြက်သွားတာကိုကုမြင်တာအတုံးကြတဲ့ထင်ရင်အတုံးကြတဲ့ထင်နေသမျှခန္ဓာပတ်လုံးကိလေသာဟုတ်လားတရားအထုတွေဆိုတာနော် Nisa, who Nisa, Pion, look down, hold the look. Mamiera, who mere on look down, hold the look. Mira, who let?
Mamie on look down Hogu. Say that with China on look down Mongolo, China on Agule, say on look down Hogu. Pine now go my pine on my pine now go pine on China go my sign on, my sign now go sign on look at you. Mahogu, we better not in the part of this or that Loya da Maho, Pan Loya da, Tia da. Hunga. Mimi do the game, look near the large. Now, we want to come here, but do that if you are going to summer, do that little me on low you need a la, me you need a la. That you give a day. Do that little, could do that little me on low in the la, me you need a la, Yanji. No, the logo, me on Josa need a la, me you need a la, Yanji. Hola. We better not look so that. Good the Lord, look at it alone, you. မဟုတ်တော့ဘူးမြင်းကြီးဆုံနေမြင်းနေပေါ့ဆုံနေကြားတယ်ပေါ့ဆုံနေမွေးတယ်ပေါ့ဆုံနေစားတယ်ပေါ့ဆုံနေထိတယ်ပေါ့တမပေါ့လာမလို့အိုးသူတော်ကောင်းတို့အာယုံဖြစ်အောင်လုပ်နေရမလားရှုစိတ်ကြီးရှုမိအောင်လုပ်နေရမလားတမပေါ့လာတပည့်တော်တို့တွေဒီလိုအားထုတ်နေပါသည်ဆိုတဲ့မေကွန်သမားအနေအကုန်ဖြေခဲ့ပါမည်ဟုတ်လားအားနေတယ်တပည့်တော်အမြဝေလို့ရှိရင် အေးချမ်းနေတာပဲဆိုတာစိတ်အေးချမ်းတာကိုဖြစ်ပြီးအမြတ်ဝေဒနာကိုဝါဒနာပါတဲ့လူကအမြတ်ဝေဒနာကမှာစိတ်ကကုသိုလ်ဖြစ်ပြီးအဲ့ဒီအေးချမ်းတာကိုမမက်ဖို့အရေးကြီးပြီးဟုတ်တယ်မလားဖယားဖုရရဲ့အေးချမ်းနေအေးချမ်းတာကဖယားဖုရားလို့သူ့အကျိုးဆက်နဲ့သူဖြစ်တာအကျိုးမက်စရာလို့လားမလို့ဘူးဝိပဿနာအလုပ်အားထုတ်ပြီးပိန်းနာဖောင်းနာလုပ်နာတိုးတာထိတာဘယ်အာယုံပဲဖြစ်ဖြစ်မမက်ဖို့မမက်
so nearly. Go and look away. Look, you need a lamp, Yankee. Hola. Who's in a matter of Jim of Yoko, Jesus, and my sister of Yankee? We better not shoot each other, my grandma, Bambi down. Madame will let a Jim of Yoko shoot and will let a Jim of Yoko, Sarah of Yankee at Yodi. We better not yell at all, need on it. Mean it. Look, you need a lamp, mean it. Look, you need a lamp, Jan, it. ကြည့်တယ်ဆိုတာလုံယူနေတာနားထောင်နေဆိုတာလုံယူနေတာနန်းနေဆိုတာလုံယူနေတာမြင်ယုံကြားယုံနံယုံစားယုံထီယုံဟုတ်လားဘယ်ကလေးဂျုံနိုင်ဂျုံနိုင်မှာအဲ့ဒီတတိမြန်လေးလားရှိသွားရင်မိမိတို့အာယုံတွေပေါ်တဲ့ခါမှလည်းပဲအဲ့ဒီအာယုံစိတ်မှာပေါ်တာရှိကြတော့အဲ့ဒီအာယုံတွေကလည်းပေါ်ယုံဒီချမ်းရည်နဲ့စမ်းသွားရင်အဲ့ဒီအာယုံတွေပေါ်အောင်လုံယူလို့ရမှာလား စိတ်ထဲမှာပေါ်တဲ့အာယုံလုံယူလို့လုံယူလို့မရဘူးလို့ဖြောက်ပြလို့လေစိတ်ထဲမှာပေါ်တဲ့ဓမ္မယုံကြတော့လုံယူလို့မရဖြောက်ပြလို့မရလူတိုင်းလက်ခံပြီးတော့မျက်စိနဲ့မြင်လာကြတော့လုံယူလို့ရတယ်လို့ထင်ရ၄ဂုံဤနားနဲ့ကြားတာကြတော့လုံယူလို့ရတယ်ထင်ရ၄ဂုံဤနှာခေါင်းနဲ့နမ်းတာကြတော့လုံယူလို့ရတယ်ထင်ရ၄ဂုံဤရှာနဲ့စားတာကြတော့လုံယူလို့ရတယ်ထင်ရ၄ဂုံဤ ကိုယ်နဲ့ထိတာကြတော့လုံယူလို့ရတဲ့ထင်ရ၄ဂုံဤဘယ်တတ္တိ၄ကနှုတ်ဆက်နေတာလုံယူလို့ရတယ်ဆိုတဲ့အထင်ဟုတ်လားမိမိတို့တွေကလုံယူမှလည်းအားရှိတာကိုလုံယူမှလည်းတရားထင်တာကိုလုံယူမှလည်းဟုတ်တယ်ထင်တာကိုဘာလို့လဲဆိုတော့သမထအထက်ထက်တခုလုံးကမလုပ်ခဲ့တာလေလုံယူခဲ့ရတာစိတ်ကောင်းအောင်လည်းသူလုံယူခဲ့ရပြီးအာယုံကောင်းအောင်လည်းလုံယူခဲ့ရပြီးဝိပဿနာဆိုတာဖြတ်နေပြောင်းနိုင်မှန်းသည် ဘာလို့လုံးရမဲသမထကလည်းဝိပဿနာပြောင်းရင်ဘယ်လိုရမလဲဘယ်လိုမှလုပ်စရာမလိုဘူးဆိုတော့အာမထုတ်ကဘူးပြောတာမဟုတ်ဘူးသိအောင်တော့ကြိုးစားသိအောင်တော့ကြိုးစားဘာသိအောင်လဲဆိုတော့စုံနိုင်သိတော်ပြီသိအောင်ကြိုးစားတယ်လို့မမက်မဖက်အောင်လဲကြိုးစားဟုတ်လားတရားနာမည်ကမြန်မြန် အခုမိမိတို့စုံနိုင်သိအောင်မြန်မြန်ရှင်းရှင်းကြိုးစားတရားရှိတဲ့သူကချက်ချင်းကြိုးစားသည်ဉာဏ်ရှိတဲ့သူကရှင်းရှင်းမြင်ပါသည်တရားနဲ့ဉာဏ်နဲ့တစ်ခုတွဲလိုက်ရင်မြန်မြန်မမြင်ဘူးနဲ့မြင်လားအခုဟောနေရင်လည်းရတာပဲနာနေရင်လည်းရတာပဲတစ်ခုခုလောက်ရမယ်မထင်နဲ့တော့ဟုတ်လားကိုလောက်ရမှလားတရားနဲ့ပညာနဲ့လောက်သွားမှလား အဲ့လိုပြောရင်တမာတိနဲ့ဝရိယနဲ့လုတ်သွားမှာတတိကလုတ်သွားမှာဆုံအောင်ကိုလုတ်เสียလို့မလို့အာယုံနဲ့စိတ်နဲ့ဆုံအောင်လုတ်เสีย
မလို့အဲ့ဒါလေးသဘောပေါက်ရင်တော့တော်တော်ကျေနပ်များပြီတခါလေအဲ့နေရင်အာယုံတွေမပေါုံလန့်ပေါ်လာကိုစုံနေတာတွေပေါ်လာလားသူပေါ်နေတာတွေပေါ်လာလားဟုတ်ကဲ့လားစိတ်မှပေါ်တဲ့အာယုံကသူပေါ်နေတာပေါ်တာမျက်လုံးမှမြင်တဲ့အာယုံကြတော့သူပေါ်နေတာပေါ်တာကိုကိုကမလုံးကြည့်နေတာလိုက်ကြည့်နေတာကရှုပ်နေသည်ဝိပဿနာအတွက်ပြောတာပါဟုတ်လားကဲတခိုးလာခိုးမယ်လို့အတန်ကြားပြီးချွတ်ချွတ်ချွတ်အတန်ကြားရင်လိုက်ကြည့်လို့ကြည့်မှာဟုတ်ပြီကောင်းတခိုးခိုးမှဆိုးလို့တော့နည်းနည်းပါးပါးတော့ဘာလုပ်ရမှာလဲကြည့်အမှပေါ်တယ်အောင်မယ်မိမိတို့ကတခိုးကိုကြောက်တယ်ကြောက်တယ်ဆိုတာဒီတခိုးကြောက်တာလားပစ္စည်းပန်သွားမှကြောက်တာလားမိမိတခိုးတော့မကြောက်ဘူးပေါ့ပစ္စည်းပန်မှကြောက်တာလားအသက်ခံမှကြောက်တာလားဟောဒါပေမဲ့တခိုးမကြောက်ဘူးပေါ့အသက်ခံရမယ့်ကံမပိုင်ရင်ဘယ်သူမှတတ်မရအခိုးခံရမယ့်ကံမပိုင်ရင်ဘယ်သူမှခိုးမရကိုယ်ကံကိုမယုံလို့ကိုတခိုးလိုက်ကြည့်တဲ့အကျင့်ကပါခဲ့ပြီဟုတ်လားတကယ်တမ်းဆုံးနေတာပဲလေကိုတော်ကြည့်တယ်မလို့တခါတည်းကိုအိမ်ရတော့တခိုးကတန်းလာတာအဲ့တော့ကိုကလိုက်ကြည့်ရင်ကိုကတခိုးပြန်ချောင်းတော့ကိုကတခိုးတခိုးဖြစ်ပြန်တော့ဘောင်းနဲ့ခုပြောတာဟိုသူတော်ကောင်းကိုစိတ်ထဲမှာပေါ်တဲ့အာယုဆုံသည့်မျက်စိနဲ့မြင်လုံးကလည်းဆုံးသည့်နားနဲ့ကြားတော့လေဆုံးသည့်အဲ့ဒီဆုံးသည့်လေးကိုမြင်နေကြားနေနမ်းနေစားနေထိနေတုန်းကအာမရလို့လိုက်လုပ်ခဲ့တဲ့ကိလေသာအရှိန်မြင်လားဒါမြင့်တရားအထုတ်ရင်ထိုင်ထိုင်ရက်ရက်တွန်းတွန်းလက်ရောင်းလက်ရောင်းဆိုတာသဘောပေါက်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးမိတ်ခဲ့တာဗာလေးသတိထားရမယ်ကိလေသာအရှိန်နဲ့ရှုပ်ခဲ့တာပြီးပြန်ကြည့်လမ်းမှာဟုတ်လားတရားပညာနဲ့တရားနဲ့မြန်နေတာလားတဏှာနဲ့မြန်နေတာလားကို့မြန်မြန်ဟုတ်လားမြန်မြန်ရှင်းရှင်းဆိုတာဒီကုသိုလ်လုပ်လို့မြန်တာဒီပါလေတရားအကုသိုလ်ဖြစ်လို့မြန်တာဒီတဏှာတရားနဲ့တဏှာနဲ့ရောနေကြလေကုန်ဤဒီလူတွေကကုသိုလ်လုပ်တဲ့မြန်တာလားအကုသိုလ်လုပ်တဲ့မြန်တာလားဟမ်မကုသိုလ်လုပ်တဲ့မြန်တာလေဒီမျက်လုံးကမိုးလင်းတာနဲ့မြည်ကြည့်ဘာကြည့်ကြည့်နေတာလဲကုသိုလ်လုပ်တဲ့မြန်တယ်ตบบ่าวน่ะไม่ดีกูตันตันมาရှိတဲ့ตติကြီးเนาะโลภโทสะโมหะมานะအစရှိတဲ့กิเลสတွေမရှိဘူးလားရှိတာအဲ့ဒီกิเลสတွေကိုတန်ရောဇင်လို့ခေါ်ကြနေကုန်ဤตัพพะตันရောဇနာတိတံဝဏ္ဏနိဗ္ဗာန်မာဂတံตัพพะตันရောဇနာတိတံဝဏ္ဏနိဗ္ဗာန်မာဂတံตัพพะตันရောဇနာတိတံဘုရားရှင်ကိုတော်မြတ်ကြီးကတော့အလုံးစုံตันရောဇင်ကျိုးတွေကိုလွန်သွားပြီဝဏ္ဏတော်တဲ့ကနေပြီးတော့နေဝဏ္ဏတော်ရှင်းတဲ့အရက်ကိုအာဂတံရောက်သွားပြီဝဏ္ဏပါဠိလိုသိတယ်နော်ဝဏ္ဏဝဏ္ဏဆိုတာဗာလေတော်တော်တော်ဝဏ္ဏဆိုတာတော်အဲ့ဒီတော်ကနေဘာဖြစ်သွားမလဲလွတ်ထွက်သွားကိလေသာတော်လို့ကြားဘူးပါဟုတ်တယ်မလားကိလေသာတော်ဆိုတာမရှိဘူးလားရှိတာအဲ့ဒီကိလေသာတော်ကနေလွန်ထွက်လိုက်ဇမ်းမှာလောဘနဲ့လည်းဖြစ်ခြင်းမနေနဲ့ဒေါသနဲ့လည်းပြက်ခြင်းမနေနဲ့ဖြစ်တဲ့ပြက်တာနဲ့ပတ်သက်ပြီးပြောချင်တာပါလောဘနဲ့လည်းဖြစ်ခြင်းမနေနဲ့လောဘနဲ့ဖြစ်ခြင်းတာလေးဖြစ်လာရင်အတ္တကဝင်လာပြီးဟုတ်လားအတ္တဝင်လာမှတော့ဒုက္ခကိုမတွေ့ဒုက္ခမတွေ့မှတော့အနိစ္စကိုအနိစ္စကိုမမြင်အမှန်ကတော့လူတွေပြောပြောနေတဲ့ဒုက္ခဒုက္ခဆိုတာကတတ္တဓမ္မသဘောဒုက္ခကြတော့ဖြစ်ခြင်းတဲ့သူကဖြစ်တာလေးတွေ့ရင်ทุกข์มั้ยปิดฉินเนี่ยตัวปิดตาเลยတွေ့ရင်ทุกข์ทุกข์มั้ยဟုတ်လားปิดตาเลยတွေ့ရင်ผิดตาเลยကိုผิดฉินနေတဲ့သူကผิดตาเลยတွေ့ရင်ทุกข์มั้ยปิดฉินနေတဲ့သူကปิดตาเลยတွေ့ရင်ทุกข์มั้ยဟုတ်လားบาผิดหลุเล่นหลุเมยินมะญองเนี่ยอาคามามะญองน่ะนี่บาลุฉินနေดิဖြစ်ခြင်းလေးဒီအဲ့ဒီဖြစ်ခြင်းညာလေးကဖြစ်ခြင်းတဲ့အခါမှာမညောင်းရင်မှလည်းဒုက္ခသူထင်းနေတာညောင်းတဲ့အခါကျတော့ဘာလို့ခြင်းသည်ပြက်ခြင်းနေတာညောင်းတာလေးပြက်သွားတော့ဒုက္ခဟုတ်လားဘယ်မလဲဒုက္ခသစ္စာဘယ်မလဲဒုက္ခလောဘနဲ့ဖြစ်ခြင်းလို့ဖြစ်တာဒုက္ခဒေါသနဲ့ပြက်ခြင်းလို့ဖြစ်တာဒုက္ခဟိုသူတော်ကောင်းတို့လွယ်လွယ်ပြောလိုက်ပါမည်ဖြစ်တာပြက်တာမြင်ပြီးသဘောကျနေရင်လောဘဒေါသမောဟကြည့်တယ်တာတကယ်ဖြစ်တာဖြစ်တာကိုမြင်ရင်သဘောကျတယ်ဆိုတာလာလာမှမရှိပါဘူး
Palu Lala Mamma, she done it, Pinna, Pinna, Daddy, but who Pinny, Pinna, Kanda. Do you Kanda, you got Pinny, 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 Logo, Kanda, Bagama, Adomaja, Bagana, Adomaja, that got Yoke Widana, Dinya, Dinkada, Winyan. Oh, do not go, Ayum, Pippi, Yellow, Adiga, Matavani, go say, Gilly, that shimbo, Yeti. Hola. ดาบะตัญโญสนะติตังตัญโญสินสรังชิตะเมกงอิกามรากะตัญโญสินรูปรากะตัญโญสินอรูปรากะตัญโญสินปฏิฆะตัญโญสินอเวสสะตัญโญสินโลภะเนตัญโญสินโทสะเนตัญโญสินโมหะเนตัญโญสินมะชิมะชิโลภะกะตัญโญสินเปอายุเนฉีติฮอดิสิกกะลีโหฮอดิโลภะกะผิดทานีเนฉีติหุล่ะฮอดิโลภะตัญโญสินกะดิสิกเนดิอายุโหบาลุไลดาเน ฉิไล่ตาโลภะกะฉิญบาเมผิดตาโทสะกะฉิญบาเมผิดตาตะเกผิดชิ้นผิดชิ้นน่ะกิเลสตาเยผิดชิ้นผิดชิ้นน่ะกิเลสตาก็ถิ่นท้าเดผิดชิ้นผิดชิ้นกิเลสตาก็ตัดหมดท้าเดผิดชิ้นผิดชิ้นดิปกโกดิเตียนน่ะเดอาคามาผิดตาล้วยญาณที่ผิดตาล้วยญาณที่โหลไม่จ้ารู้ละจ้ารู้กูมันญาณไม่ใช่เว้ยเนี่ยจ้ารู้ได้ญาณกูยาจินโลกูผิดตาเลยบาละพ้อนี่ล่ะ ပလောက်တိမြန်ဖို့နိုင်ရမလဲဆိုတော့မွမ်မွမ်ရွရွဝုံဝုံတိုင်းနေကိုဖော်ယူနေတာမိကုံဤကိလေသာတွေကဖော်သည်တန်ရောစင်တွေကအဲ့ဒီအာယုန်နဲ့ဘာလို့ပေးထားသည်ခြီးပေးထားသည်သဘောပေါက်လားအဲ့ဒီခြီးပေးထားတဲ့ပုဂ္ဂိုလ်ဟာလေဒီစိတ်ကလေးဟာဒီအာယုန်နဲ့ကိလေသာတွေကခြီးထားလိုက်တာနဲ့အမြတိုးတဲ့ရောက်ပြီးလမ်းမနေတယ်သူလိုပဲအစစ်မမ်းမတိအတူမမ်းမတိပဒမမ်းမတိပြညာမမ်းမတိကိလေသာဖော်လို့ ดาเวเปลี่ยนชุดาเวเปลี่ยนชุဆိုတာရှစ်တက်နေတာလမ်းလဲနေတာဟုတ်လားဒါမြင်ดาเวเปลี่ยนชุดาเวเปลี่ยนชุနေမှာလားဒါကြောအောင်သွားမှာကြောအောင်သွားရမှာဒါပဲရှုဒါပဲရှုဒါပဲရှုဆိုတာဒီဘာလုံးနေတာလဲမျက်စိလဲနေတာညံမပန်းလို့မျက်စိလဲတယ်လို့ကိုယ်စိတ်မှာညံမပါတော့ဒါပဲရှုတခါလဲဒါပဲရှုတခါလဲဒါပဲရှုနေတော့ကလည်းဒါပဲအရွယ်ရောက်တော့လဲဒါပဲ ดาเวเซนซะกันตะจิงลงอ่ะเลยดาเวต้องนี่ยောက်တော့เลยดาเวเซจิงยောက်တော့เลยตีกันนี้တော့เลยဟုတ်น่ะအဲ့ဒါဘာဖြစ်နေတာလဲလဲနေတာအမှန်ကတော့ဒီတော့တဲ့မျက်စိလည်းမဲ့အစလွတ်အောင်လုပ်လိုက်ပေါ့ဟုတ်လားတော့ကလွတ်အောင်လုပ်မှာလားကဘာတဲ့ခုံချမှာတော်ပြီအာမထုတ်တော့ဘူးဆိုကဘာတဲ့ခုံချတယ်လို့ဒီဘုံကြီးဟုတ်လားဟိုသူတော်ကောင်းတို့ကြိုက်တဲ့အာယုံကိုကြည့်ဖြစ်မှန်းလေးသိလိုက်စမ်းမှာ ပြတ်ချင်တာလေးနဲ့တော့လမ်းမချီနဲ့ပြတ်ချင်တာလေးနဲ့တော့လမ်းမချီနဲ့ပြတ်တာလေးကိုမြင်ချင်းဖြစ်တာလေးကိုမြင်ချင်တာလေးနဲ့တော့လမ်းမချီနဲ့ဖြစ်တာပြတ်တာတွေ့တိုင်းနဲ့ဟုတ်လားဒီမထင်နဲ့ပြန်ကြည့်ကိုယ်တန်တမ်းမှာဒီအာယုံကိုမက်သလားဟုတ်လားဒီအာယုံကိုကိုယ်မက်နေသလားကိုယ်သဘောကျချနေကြည့်နေတာပဲအမိဓမ္မသဘောကဘာမှမျက်နှာငဲစရာမလိုဘူးဖြစ်တဲ့ပြတ်တဲ့အလေးကိုမက်နေတာနဲ့အ
ဟုတ်တယ်နော်။အိုးသူတော်ကောင်းတို့သဘောပေါက်နိုင်ကြပါခုံစို့စိတ်တက်ကမ္မထာအာယုံအားထုတ်မှာဝိပဿနာနေရာလွဲခြင်းလွဲပါစေမမက်ဖို့မမက်ဖို့ကမလွဲဘူးဟုတ်လား။နေရာလွဲခြင်းလွဲသမ်းပါစေမက်တဲ့စိတ်ဖက်တဲ့စိတ်မရှိဖို့ကအဓိကနေရာလွဲခြင်းလွဲသမ်းပါစေအာယုံတိုင်းဟာခန္ဓာဆိုတာကအဓိကဟုတ်လား။ ตะเกคันนามีเมตตุยาอุมล่ะพัตตุยาอุมล่ะดาเมมิมิโลคันนามีบ่อเยจีดาล่ะตะดิญญ์บ่บ่อเยจีดาล่ะอะบ่บ่ตะดิญญ์บ่เวคันนามีบ่อเยมจีบ่เนถั่วโลมะเน่ขอดาล่ะมะเน่บ่โลเนถั่วดาล่ะดาเวเปลี่ยนอยู่อ่ะคันนากะนี่ตู้อลุตู้ผิดปี้เป็ดสิเลยจักอเมกงอีกุญญ์ล่ะหุล่ะ သူတို့စောစောကပြီးခဲ့တဲ့ဥပမာနဲ့ပြောလို့ရှိရင်နေကြီးကတော့သူ့ဟာသူရှိနေတာပဲကိုယ်ကဘာကလည်းမလုပ်လိုက်တာလဲလိုက်စမ်းမှတစ်ချက်နေကိုမြင်လောက်တဲ့ဉာဏ်လေးပေါ်ရင်ခန္ဓာကိုမြင်လောက်တဲ့ဉာဏ်လေးပေါ်ရင်အဲ့ဒီဉာဏ်ပေါ်လို့ဘာမြင်တာလဲ
Tapi macam ni, yang ngah si bida, bayi kui ni dah mu, kebayi kui ni, betul mana? Luka le si bida, nika le si bida, kau ni mana? Alam ni, kui ngah isi ni lo, kui ngah isi ni lo, tu apa pun nak kau biar. Kau mampingu pare binyan, tihe kiri tani nyan pangai ni, aje bawa bawa ngah, atau kau boleh nyan ni, pangai ni. Padahal sura kana kana ni, si ni ni, bahagia ni dah. Lohan doa moha kini dah jika kandung ni di, kui ni di, lohan doa moha masih lo, song doa dah ni, mana ni tuh orang berdua di, mana ni kumi orang berdua di, tuhan tu ke, kana le si bida, niang le apa bida, balik pelai kobe, kini dah ni, pelai kobe, na yo sing ni, pelai kobe, tuh apa orang mesti buku biar, oh tu lo kalau kana le kalau amnya dah balik ni di. ผิดนี่เปลี่ยนนี่บาดีพุทธมนต์น่ะไม่ใช่กูน่ะสิล่ะกูไม่จิเลยสิเด้กูจิเลยสิเด้กูเนี่ยมาส่งเลยสิเด้ส่งเลยสิเด้แล้วไม่ส่งเลยหามาตะบอปองมาเนาะส่งเลยมากูตะใหญ่ตะบอปองมาส่งเลยหากูตวยไว้พี่รอตะบอปองนี่อยู่ล่ะนี่ชุบกูมันดีบ่อ้าวทุกแต่เนาะมันแม่ผู้มันแพ้ผู้ตะดาสิผู้ตะนามะสิผู้ปัญญาสิผู้ ไม่สาดิจิไม่สิบ่โอ้ตูรองกองโลตีตีฉันจะยังไปยุ่งใส่ดีเปลี่ยนเยอะจังวะอุ้งโซตูตะโลโลห้องน่ะบาลีเลยตูตะโลโลตูนี่ล่ะตูตะโลโลนี่ล่ะบาลูตูตะโลโลโลมีนาเลสุยยังมีเจ็ดนาบีห้องน่ะอาจารย์เราคุยว่าบาลีตูราเวทีนี่ล่ะเนี่ยคุณรู้บาลีเช่นนาบีตูตะโลโลนี่เช่นนาบีไอ้ที่ตะโลโลนี่อะบาเจ้าล่ะเนี่ย ยองนี่เจ็ดละดูละดูตะลุลุละที่ละที่ตะลุลุละนาละนาตะลุลุละจีนละจีนตะลุลุละปูละปูตะลุลุละโอ้ตุรองกองดูเป็นอายุโมมาสุดเดชะกยุสัยสัมมาเป็นนี่ละละพองนี่ละละเป็นตะลุลุพองตะลุลุละท่านนี้ก็อาทุจียามาลุจียามาตะลุลุลีลอกชิดนายิงกับบาลุดออกมาเลย อายุเด็ดออกมาอายุเด็ดมีมาลงมาเลยนี่ทวดมาเลยห้องน้ำคุณมีมีดูดูราเวียนยินดีดีแล้วล่ะตะลุลุยินดีแล้วล่ะดูราเวียนยินดีเนี่ยมองอะไรที่ลามาเลยตะลุลุลีที่ฉันจิจิยาเลยเนาะคุณลุลุจิลุจิลุโรมาได้ตรงโลบุนั่นแหละเราตรีเนี่ยลีเนี่ยก็ยุ่งใส่จีน้องส่งไปแล้วที่เยอะจังนะเลยส่วนนี้ ดีลุ่นนั่นเนี่ยเดี๋ยวดูข้างบนดีลุ่นไก่นายจ้าพระเจ้าเนี่ยไก่ได้บ้าป่ะมันจีจีเลยบ้างมันก็มาเลยแต่ลุ่นลุ่นล็อกตีงูตัวจีซูมีอะไรเข้าใจแต่ลุ่นลุ่นล็อกตีงูจีซูมีอะไรโอ้ตัวเราต้องดูข้างในเยอะยิ่งยังล็อกมีงูตัวจีซูมีอะไรข้างในกูมีเนาะเบี้ยวมันนี่แน่เนาะข้างในมีลุ่นดูข้างที่สามมีเนี่ย ทุกข์กูมีนตลอดส่วนนี้ตลอดจิตุมีนี้ทุกข์ที่สาวกูมีนี้เนาะเบี้ยวมันนี่เนาะแต่ว่าปองกันมาเล็กก็ได้จ้าไก่ได้เกิดตัวเนี้ยกูด่าเนี่ยละอันเนี่ยละทุ่นอะไรกูซีรู้ขนาดเนี้ยอ่ะดูดูเวล่ะเห็นแล้วสุโอ้ชุดเด็กอันทุกข์ใครเอามาเนี่ยโอ้ตัวน้องหนูตู้ตะลุลุที่ตะลุลุ เล่าตะลุลุนาดีว่าโนคามิยามาดูราลีจีนันนิจานิโกงอิติยินที่ราลีติยงเนจีนันนิจานิโกงอิปูราลีติยินนาราลีติยินเจนาลีติยินนาราติยงเนมายานาตะลุลุห้องละเนจีโนเนจีโนนาตะลุลุสุระมันงั้นนาตะลุลุมันติโลเชนจีนุยบุหลงจีบ่ห้องละจีนุยบุหลงจีโนมาเลยปู ปูนาเวทุยมาบัดรู้ตลุลุทุยมาโมบ่าวอันนี้ปูเดทให้มากูใส่เทียนลูกปูดังกันเดมิวตูพี่นี่เลยเชิงเด้งเด้งพี่นี่ละกันเดมิวห้องละกูเทียนเนี่ยปูดังกันเดมิวตูพี่นี่เลยเชิงเด้งเด้งพี่นี่ละกันทุกคนยินวิสิงลองจริงนาลิซีจิมาเลยแต่พวกเขาซีจิมาเลยคนในเยสีบีส่วนนั้นแต่เราก็รู้เบี้ยวมากองมาบ่ห้องละ โอ้ตัวน้องกองหนูตู้ตัวลูลูปูตัวลูลูลูกตัวลูลูนาตัวลูลูเตียนตัวลูลูแต่ว่าเขาจิตใจมาตู้ราคาโกเทนาตัวลูลูก็จะเก็บพินิจได้
Tên là cô thì là ta lô lô gà. Đã kể phía này ra. Không là. Đã kể phía này ra là xếp hậu tí vô nó. Ở dưới dòng lòng biểu này ra. Không là bà đó mấy ở dưới dòng lòng biểu này ra. Á dùng đất khả đất là lý vô biểu ra. Nì lông mà thoát là lý vô nó, khả nà mà miền lý vô nó. Không là. Ô tu nó gong lô nhàn lý này bèm bí đó. Cô lê bèm chí lệnh xa mà. Hó đê tế nhàn lê á dùng biểu chí lệnh xa mà. Mì mì đồ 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 mà về mong lì mà lì. Nì thuật lù thuật nì mà mà tì bà lì. Đồ đê gà bà lâu lạy à mì, thuật lạy à mì. Đồ thù đù chì đêm dọc nì, nì thuật lì lù nè. Mà tì bù rè. À khu gà mì mì đồ gà. Mà nè nì mà thuật tì lù mà miền nà là môn đề dì gồn nì mà miền nà. Không đề. Môn đề dì gồn nì mà miền nà. Đồ yì gồng yì đi bà lâu nì ta. Quê nì nà. Đồ yì gồng yì đi bà lâu nì ta. Lova, Dona, Moha, Mana, Lady, Asashi, the door, Giga, Chilang, Paloma, Nitra, Dago, Mamian Night, Paloma, Kanago, Mamian Night. I could the Lulu little Mamian Musso, you know, Nefia myself, or Yamabo, eh? Hongla, the Lulu Limiana, Nijino, good tiny in Nijino. Nare Sodanga, go ten up, the Lulu Liga, they gave Shitty Haya a yak a young. Hongla. Cô bé bé tìm anh nhà bé tìm anh nó chết thiệt như vậy đấy, đủ lắm đủ là, bé này nhà này mà đủ ra cô biểu ra mà hậu, tiếng anh này ra nhà ra cô biểu ra mà hậu, tập phải sáng thay rồi tập phải gặp, tập phải gặp phụ nữ rồi biểu ra mà hậu, ô từ đó gắng rồi tập lô lô chỉ nó đủ đi, đủ tập lô lô, lúc tập lô lô, bu tập lô lô, y tập lô lô, thì anh sẽ học được một chiếc đầu của tôi, mà nó sẽ là chân đi gõ một lúc chỉ mà nhặt, không là. อีอุเซนน่ะสิทธิ์แท้มานี่โหเปาะปะจินานะชื่อตามีมีโตอ้าทุบแค่ในเสียตมะนี่ไปในนี้เนี่ยอ้าทุบบ่เนาะสักกะลงข้อได้อาการมาอะต้องนุ่มไม่ตู่อุเซนเนี่ยหุ่นล่ะอุเซนข้อได้ปုံซันเนี่ยต้องเนี่ยอะต้องนุ่มนี่เนี่ยกูเสียตมะนี่กูอ้าทุบได้ยิ่งตาเลยอะต้องนุ่มเนี่ยไม่ตู่กูอะต้องนุ่มแล้วไม่ตู่ซะโหลเนียแล้วไม่ตู่กูกรรมฐานมูลกรรมฐานอายุแล้วไม่ตู่กูถ้ามีอุเซนอ่ะมูลกรรมฐานเบหาไปตรงซะเนาะ ไปหามาไม่ไปบ่บาลงบ่ไปล่ะซะกูอ้าทุบนี่จ้ะเนี่ยอ้าทุบเบ้ที่ซวยขอจินนาล่ะเนี่ยซะอย่างโตดาถีดาลุบดาตีนดาปูดานาดาอีดาไอ้ห่านี่กูทินน่ะห่มล่ะบลาที่ทินน่ะเลยซะอย่างโตดามะก้องมูทินทินน่ะเว้ยมะก้องมูทินอย่างกะนี่โตดากูมะก้องมูทินโตดากูทินอย่างกะนี่ทินญินะโหลดิทินญะเลกงอี ô tu ra ngon lu tân lu lu li chin nida go nare lu tin nare lu tin yangani makong lu tin makong lu tin yangani bido pyok on lu yin yami lu tin eta lu ne bê tia tang yin e a chin mi gong eja li gong yi nam lê yi hong la nava tang yosa lan ti tang wana nipa na maga dang gami nikama radang Kami kilita kama wotu kama ayone kilita dine namyo kama roma nekama rada lulokali mwitleyo pyo lai sama sa lu pyo da Yama lu pyo yeno wana nefana Kilita dore gane palo lai yama le Thwa lai de Kilita dore gane Thwa lai yama le Nyasi le lama nere kilita dore ga Thwa lai sama Mimirut nandama kilita ma pshi ong ni Manega pyo kere muna สึกกูลีเนี่ยเนาะหลอบ่ไม่ผิดสิเนี่ยสึกกูลีเนี่ยโดดาลีโกขณะเผยซ้ํามาโหลณีจิน่ะตะนี่ณีมายามมาเนาะมณีฮ้อได้เตียงละนี่ฮ้อได้เตียงละโหสีบีบาสับอย่างเนี่ยพาตะโหลဖြင့်ဒီဘက်ပောက်พาပြီးတော့ခေါ်ဘက်လက်พาမယ်လို့လည်းဒီဘက်ကပြန်ပွင့်သွားလိုက်အဲ့လိုဖြစ်နေတာဟုတ်လားณีจิมายามมาเนาะ มีมีโหลโลภนี้ก็สิทธิ์แท้ก็เพลไสมาโทสะนี้ก็สิทธิ์แท้ก็เพลไสมาโมหะนี้ก็สิทธิ์แท้ก็เพลไสมาโหลมะนี่ก็ပြောแก่เลยหมดล่ะเอ้อหลุပြောแก่โหลณีจิบะตุโกโกก็ใส่ซูมั้ยบะตุโกโลภผิดมั้ยบะตุโกไม่จีมะนัดผิดมั้ยบะตุโกกูทินญินโหลทินมั้ยบะรู้มะไม่ทินเนาะบานี้บาผิดโหลตูก็ตัดตันกูก็ตัดตันเด้ฮึดหมดล่ะกูทินญินนั้นผิดล่ะ กูทินน่ะไม่ผิดตาไม่ผิดตาเนี่ยก็ตะชาสีหลุเอาตีลายะนี่เอาตีลายะมาดียุคดีนั้นโกตะเกอ้าทุจี้ดอกูก็ตาตูจีนี่เลยตูไม่ตูยังไม่ตูหุบน่ะ
ကိုကနာလောက်တာလေးတွေ့ခြင်းနေတယ်သူမလောက်ရင်မလောက်ဘူးနာဒီကနှုတ်ခမ်းမြန်မှာကိုတိုးခြင်းတိုင်းတိုးတာလားကိုထိခြင်းတိုင်းထိတာလားကိုလောက်ခြင်းတိုင်းလောက်တာလားလို့သဘောပေါက်လားဒီပြန်လျှော့တာသူတို့ခေါ်တာခုနကသူတို့ကနေရှေ့ဆက်သွားလို့မရလို့နာဒီကနှုတ်ခမ်းမြန်မှာကြည့်ကိုတိုးတာရှုတော့တိုးတာတွေ့တာလားထိတာတွေ့တာလားကိုနာဒီကနှုတ်ခမ်းမြန်ကိုဆင်ရတမကထိတာရှုလို့ပြောတော့ကိုကထိတဲ့ထင်ပေမ
ni tu phit chin lo phit ni da ai di ma ni ko tin na ne tu phit da ne ba phit da ta cha si phit ni bi hok na pha thauk pu na ko tin na ne tu phit da ne ta cha si hok na o ai di ka de ya nyan po wa so nei ban yaw wa ma ko tin tha da ne tu phit ni na ne hok ka na na li wa lou khan nya ga ko tin na ne tu phit da ne ta cha la ကိုယ်အိမ်ကလူတွေကကိုထစ်တယ်ကိုထင်တယ်နဲ့သူဖြစ်တယ်နဲ့တခြားလားတလောကလုံးကကိုထင်တယ်နဲ့သူဖြစ်တယ်နဲ့တခြားလားတဘောပေါက်ကခုပြောတာနာသီးဝလောက်ခမ်းများမှာလည်းကိုထင်တယ်နဲ့သူဖြစ်တယ်နဲ့တခြားအိမ်မှာလည်းကိုထင်တယ်နဲ့သူဖြစ်တယ်နဲ့တခြားတလောကလုံးကလည်းကိုထင်တယ်နဲ့သူဖြစ်တယ်နဲ့တခြားတရွာလုံးနဲ့မတည့်တာဘာသူ့အပြေး တလောကလုံးနဲ့တော့မတည့်ဘူးကိုထင်ရင်လို့ထင်တာတော့ဆိုးတာမရှိဘူးဟုတ်လားကိုထင်ရင်လည်းထင်တာလားဆိုးတာမရှိဘူးကိုနာသီးဝလောက်ခမ်းများမှာလည်းကိုထင်ရင်လို့ထင်ဖြစ်နေတာလည်းမတည့်ဘူးလေကိုအိမ်မှာလည်းကိုထင်ရင်လို့ထင်တော့တအိမ်လုံးနဲ့မတည့်ဘူးလေတလောကလုံးနဲ့ကိုထင်ရင်လို့ထင်တော့တလောကလုံးနဲ့မတည့်ဘူးလေဒါပေမဲ့ကိုအပြစ်လားတလောကလုံးအပြစ်လားကိုအပြစ်ပါလေကိုအပြစ်ကကို ထင်ခြင်းတလို့လေးထင်နေတာအစိုးဆုံးအစိုးဆုံးမိစ္ဆာဒိဋ္ဌိဆိုတာကိုထင်လို့ထင်တာတဏ္ဍာဒိဋ္ဌိဆိုတာကိုထင်လို့မထင်တော့အမှန်တိုင်းမြင်တာဟုတ်လားတလို့လို့ပြန်ရောက်ပါပဲတလို့လို့ကိုမရရအောင်ပော့ဆွဲနေရတာတို့လေလှုပ်တယ်ပူတယ်အေးတယ်ပိန်တယ်ဖောင်းတယ်တကယ်တမ်းကျတော့ဘာလို့ကိုထင်ရင်လို့ထင်နေတာအဲ့ဒီပိန်နေအတွင်းမှာဆရာသမားများကမှတ်ချက်တွေအများကြီးစိတ်အောင် ชุติเตอะญาติย่าอ๋อไม่ชุไคงนะชุไคงล่ะมะมะไคงนะมะไคงล่ะโกทินดโลมะทินอ๋อโลหุล่ะอะกูเจ้าเสียอะกองโนมาบาตั้วตุ่ยไดฐิกะหณะไดฐิวะนะไมสันไดฐิดีหุโดตอกะนี่ลุ่อ๋อถั่วไล่ซ้ํามาโอตุรอกองโนวะนะนิพพะนะมังกะตังวะนะไมสันไดฐิดีหุโดตอมากิริตานีหุโดตอมานิพพานะมังกะตัง တော်လို့ရအရက်ကိုဖျားရှင်ကိုတော်မြတ်ကြီးကြွသွားပြီကောင်းကင်ပေါ်မှာနေလုံးကြီးရှိသည်မရှိဘူးလားရှိလားမိမိတို့တော်တဲ့ရတာထွက်လိုက်ခန္ဓာမတူဘူးလက်တွေ့မှာတွေ့တယ်မိမိတို့ဘယ်ထဲမှာဝင်နေလို့လဲဆိုရင်ဘာတော်လဲလို့မေးရင်ဘာကြည့်လေတာလဲလို့မေးရင်ကိုထင်ခြင်းတလို့ထင်နေတာဟုတ်လားကိုထင်လို့ထင်နေတာသိုးတယ်နော် โลกะย่อเอ็งย่อกุกกูย่อผิดนี่ล่ะนี่ตัวหาตัวผิดนี่ล่ะกูโกทินย่อเอามันน่ะกูทินย่อทินนี่ล่ะล่ะเผยไล่ยินตัวผิดนี่ล่ะนี่กูไม่ติล่ะไล่จิโลติล่ะไล่ปัดโลติล่ะล่ะไล่ตั้วโลติล่ะล่ะฟังผิดโลทินญินะโลไม่ทินเนาะโลห่มล่ะ คุณนานาอีสรตลอดหยองนี่เว้ยโตตลุโลถี่ตลุโลไม่ตุ้ยได้หูล่ะอะมะนี่ตรุขอยังล่ะเนี่ยโอ้ตรุก้องโลเปลี่ยนพี่แล้วกะยูไซ้ได้ซ้ํามาอะคุฉิ่งที่ยีไล่ได้ป้าอะฉิ่งนี้ไม่กုံได้บ่าหุล่ะบะซะเพี้ยพี่แล้วยีไล่ได้ป้ามาอะฉิ่งนี้ไม่กုံได้บ่าตีนตลุโลย่อตลุโลถုံตลุโลลุตลุโลเอ้ดาลีกูเนี่ยเมียนอองจิโกทินตลุไม่ทินเลยหุล่ะ တော်ဘောက်လားမသိဘူးတင်မန်းနဲ့ကျန်းနဲ့ထိတာတင်လားနှုတ်ခမ်းလို့ပါဇန်လို့ရီပန်းလို့ဓာတ်တွေထဲမှာတင်ဒလိုလိုတွေမရှိဘူးလားရှိပါဘူးဟိုသူတော်ကောင်းလို့ပြောလိုက်ချင်းဒီတတ်မှတ်လို့ရလို့သာတတ်မှတ်နေကြနေကုန်ဤတတ်မှတ်လို့မရတော့ဘလိုလုတ်ပြီးတော့ကိုထင်ရင်လို့ထင်မယ်ဟုတ်လားတိုးတယ်လှုပ်တယ်ပူတယ်အေးတယ်ဒါတွေကတော့ကိုသိလို့ကိုတတ်မှတ်နေတာ ဒီချမ်းညာနဲ့ကြည့်လိုက်စမ်းမှာကို့အခေါ်အဝေါ်အတုံးအလုံးမရှိတတ်မှတ်လို့မရပဲနဲ့ဖြစ်နေတာလည်းမရှိဘူးလားရှိတာနည်းနည်းပြန်ပြန်ပြန်ရှော့ရှော့ဆွဲနေရတယ်သူတို့ကို
ကိုထင်းလို့ထင်တာကတတ်တတ်သူရှိနေတာကတတ်တတ်မြင်သွားပြီเนาะအဲ့ဒါမမြင်နဲ့မြင်အောင်ကြိုးစားမှာပဲအဲ့ဒါကြမှာနောက်ရက်ဆက်ဖို့လုပ်ရမှာဘုနှစ်ပြန်မမြင်ဘူးဆိုရင်တော့တရားပွဲကရှင်းရတယ်ပဲတင်ရမှာပဲကြိုးစားစမ်းမှာတကယ်ရစီခြင်းလို့ပြောတာပါဟိုသူတော်ကောင်းတို့ပြောလိုက်ချင်မှန်းဒီအမြင်မှန်ရဖို့အမှန်မြင်အောင်ကြိုးစားစို့စာဦးထဲမှာဘုရားရှင်ကိုတော်မြတ်ကြီးကဟောဒီဖြစ်ပြ
ကလေးတိုင်းနဲ့ထိုင်းပြီးတော့စံဖတ်နေတဲ့အခါမှာကျောင်းနိုင်ငံကိုကြည့်တော့လေအစိမ့်တောအုပ်ကြီးကြည့်တော့လေအစိမ့်ရောဘာရက်ကလေးကြည့်တော့လေအစိမ့်ငါးမြင်နေတာကတိရွယ်ဘုရားဟောတာကဖြစ်ပြဟုတ်လားအိုးသူတော်ကောင်းတို့ဖြစ်ပြမြင်တဲ့ဉာဏ်မရှိသေးရင်တိရွယ်ပဲမြင်ပါသည်ဖြစ်ပြကိုမမြင်ဖြစ်ပြမြင်တဲ့ဉာဏ်သာရှိရင်တိရွယ်လည်းမြင်ပါသည်ဖြစ်ပြလည်းမြင်ပါသည် တိရွယ်မမြင်တော့တာမဟုတ်ဘူးနော်ဟုတ်လားအိုးသူတော်ကောင်းတို့ဘာပေါ်ဖို့အရေးကြီးသည်ဉာဏ်ပေါ်ဖို့အရေးကြီးသည်တော့တဲ့ကထွက်ဖို့အရေးကြီးသည်ဘယ်တော့ကိုထင်မြင်သလိုထင်နေတော့ခဏိကစပြီးတော့မနေ့ကလောဘဒေါသမောဟတွေကိုစိတ်ကူးနဲ့ဖယ်လို့ပြောတယ်ကြင်ကြင်လေးအားရကြံနေတတ်တယ်ကိုထင်မြင်သလိုတခါတည်းလောဘကမဖြစ်ချင်မင်းနဲ့ဖြစ်တာဟုတ်တယ်မဟုတ်လားလောဘကမဖြစ်ချင်မင်းနဲ့
ကိုမကြည့်နဲ့ဆရာလို့ထင်လိုက်ရင်ဒေါသကသွားပြီကိုသဘောကျဆရာလို့ထင်လိုက်ရင်လောဘကသွားပြီထွက်ကိုသွားတာပေါ့ဘသူတရားခံကိုထင်ရလို့ထင်တာကတရားခံကနေခေါ်တဲ့တရားနဲ့ဆိုသူတရားခံမေးတမ်းရင်တရားအထုတ်တယ်ဘယ်နဲ့အထုတ်မေးကိုထင်ရလို့ထင်တဲ့တက္ကလီကိုထုတ်ပြလိုက်ပါတော့ဘာထင်ပါလို့ဟုတ်လားတဏှာကြီးကြော်တော့ပြန်တယ် ကိုထင်းရလို့ထင်းရလေကုန်ဤလက်ကနေဆိုတာနဲ့ပါသွားသည်ဟုတ်လားဘောသူတော်ကောင်းလို့ကိုကြည့်တဲ့နာယီပြက်နေတော့ဘယ်နဲ့လုံမဲဟုတ်လားသူဖြစ်နေတဲ့အချိန်သူဖြစ်နေပါသည်သဘောပေါက်လားကိုနာယီကမှန်တာကသူဖြစ်နေတဲ့နာယီကမှန်တာလားဖြစ်နေတယ်နာယီဆိုတာတတ်မှတ်ချက်သူရောက်တဲ့အချိန်ကသူဟာဟုတ်လားဘာမှသွားမထင်နဲ့တော့ လောကမှာအတုံးကြမှုသာနာယီတွေနာယီတွေတတ်မှတ်၍နေကြနေကုန်၏တတ်မှတ်ကြလေသိပြီသူရောက်တဲ့အချိန်သူရောက်တဲ့အချိန်သူရောက်တဲ့အချိန်သူအမလီမနေဘူးကုတ်ကကိုပိုးရောနေရွေးရောဆွဲတင်နေရတာလေမလွယ်ဘူးဒီလူတွေခေါ်ပါပြောချင်တာတိုးတဲ့ကထွက်တော့ဟုတ်လားဖယ်တဲ့ကထွက်ပါမလဲတိုးတဲ့ကထွက်တဲ့နေရာမှာနှမျိုးရှိပါသည် ကနေ့လည်းပဲအမိန့်မှာဗံပြောခဲ့တော့ဆိုတော့တဥပ္ပါဒိဒေသနိဗ္ဗာန်နဲ့အနုပ္ပါဒိဒေသနိဗ္ဗာန်ကိုပြောခဲ့တာပါပဲသူကဝတ္တရမိန်အဂရီဂိတ်ရယ်ဝတ္တအဂရီဂိတ်နှစ်မျိုးပေါ့ခန္ဓာအကျွင့်ကြံရှိတာနဲ့မရှိတာနဲ့ပြောတယ်အဲ့ဒီခန္ဓာအကျွင့်ကြံရှိတာနဲ့မရှိတာကိုဒီမှာဟောခဲ့တဲ့အတိုင်းပြောသည်အာယုန်နိဗ္ဗာန်ကတဥပ္ပါဒိဒေသနိဗ္ဗာန် ဟုတ်လားယုံနံခတ်သိမ်းချုပ်ငိမ်းအာယုံရောစိတ်ရောခန္ဓာမရှိတော့တာကအနုပါတိဒေသနိဗ္ဗာန်ဘောသူတော်ကောင်းတို့ကြည့်ဒေါသခယောနိဗ္ဗာန်လောဘခယောနိဗ္ဗာန်မောဟခယောနိဗ္ဗာန်ထင်တိုင်းမကျဲတော့ရင်နိဗ္ဗာန်အဲ့ဒီထင်တိုင်းမကျဲတော့တဲ့နိဗ္ဗာန်ကတဥပါတိဒေသနိဗ္ဗာန်လို့ခေါ်သည်ဟုတ်လားထင်တိုင်းမကျဲတော့တဲ့နိဗ္ဗာန်ကတဥပါတိဒေသနိဗ္ဗာန်အာယုံနိဗ္ဗာန် ထင်တိုင်းမကျဲတော့တဲ့နိဗ္ဗာန်ကမရှိတော့ဘူးဒေါသဖြစ်စရာအာယုံလည်းမရှိတော့ဘူးလောဘမဖြစ်တော့တဲ့နိဗ္ဗာန်အာယုံနိဗ္ဗာန်ဒေါသမဖြစ်တော့တဲ့နိဗ္ဗာန်အာယုံနိဗ္ဗာန်မောဟမဖြစ်တော့တဲ့နိဗ္ဗာန်အာယုံနိဗ္ဗာန်ထင်တိုင်းကျဲတဲ့တည်းမရှိတဲ့နိဗ္ဗာန်အာယုံနိဗ္ဗာန်ကိုဆုံရလေကုန်၏ကိလေသာတိုးတဲ့ကထွက်၏ဟုတ်လားဒါမဲ့ခန္ဓာတော့မရှိဘူးလားရှိတာရှိပါလေတ
Tepung pula mesti. Kini biogen bahan di mian-mian. Sian-sian. Betul, sian main dosian. Betul, sian main. Tengen lo tengen lo sian. Hongga. Pipi sian mana, mian-mian sian mana. Panen mian-mian sian main. Kadane mian-mian sian. Sian naga mian. Mian naga dada. Dada pinya naku dua bidang nilai sama.
ten nine jade a donja la majaula. Much up, hey, like all. Payadi at Nanga, Yerna, Doma, the gate in your way, a domaja at ten nine jade. Pay like all, but look him and edo me, Payas and she pay my mo, say ten of all under the ten year ten. Ten year old ten nine, a pickle canero. Chit and a chicken my loving money. Pay like, yep, you like all. How now? Set you to ha, ten nine jade that you have, Mapa Bola Surane. ဟုတ်လို့ရက်သွားပြီအဲ့တော့တွေအမှန်ထွက်လာဒါမြင့်အဲ့ဒီထင်နိုင်ကျတာညီမရှိတော့ရင်အမှန်တိုင်းပါလို့ဒီအမှန်တိုင်းမြင်တဲ့အခါမှာသတိဉာဏ်ကရှိသည်သတိဉာဏ်လည်းရှိသည်အမှန်တိုင်းလည်းမြင်သည်ဘာလို့ကာထားသည်ထင်ဉာဏ်လို့ထင်တာကာထားတာနော်ခဏိကစားပြီးဘာဖယ်ရမှာဖယ်နိုင်မလားဟမ်ဖယ်နိုင်မလားဒါဖယ်ရမှာလားတမိဖယ်ရမှာလား စီဘာကြီးကိုဖယ်ရမှာလားလုပ်ငန်းကိုင်ရမ်းနေဖယ်ရမှာလားခေါင်းခါချေလက်တွေကိုဖြတ်ဖယ်ရမှာလားဘာဖယ်ရအမေဖယ်ရမှာလားပြောလို့သာပြောတာပါဒီလူတွေကထင်းချင်လို့ထင်တာတွေဘာတွေရှိခဲ့လို့လားရှိပါရဲ့ဟမ်ရှိလားတော့ဥကပါပါလေးလားအထူကြီးလားသူတို့ကတော့အုပ်သေးကဝေယုံကြားတဲ့ရောက်ဟုတ်လားမင်းနဲ့ဆွဲထုတ်တာကိုမထွက်ဘူး အခုမှအဲ့ဒီကိုယုံတော်ကြီးကပေါ်လာတာအမလေးသူတို့ခေါ်ရတယ်မလွဲတာတော့ဦးထဲကထွက်ဖို့နေနေတော့အခုဘယ်တဲကကိုမထွက်တော့အောင်လုပ်နေတာဝေယုံတော်တဲကကိုမထွက်ထွက်အောင်လုပ်နေရတာဒီလူတွေကအတက်အတက်တွေမများဘူးလားများလားဟောကောင်းတယ်ဝဘိုးယုံလားချက်ခတ်ယုံလားအမလေးချက်ခတ်ဝါနဲ့တက်လက်နေပြီးတော့ဟိုလဲထင်လိုက်ဒီလဲထင်လိုက်ဟိုလူလဲထင်ရင်သူတို့ထင်လိုက်ဒီလူလဲထင်ရင်သူတို့ထင်လိုက်အကုန်မလုပ်နေတာ
can it cope with an all? Pane cope down a little million, deep, deep with an idea, deep thing, kinda, deep way, yam, pa a dead lemon, a 20, a dead lemon, the yam, a don't jar at tena. Gone at tena, mere tena, a don't jar at tena, nesa, duca, a daddy, a daddy. Hongla, can it as I be don't know, no, mama? Go tend the low mahoo, a don't jar. They ain't no let go tend the low. Mahogu Adonja, Dalin Yan and Yamano. The Ailon got in Adonja where Drum Yinni Java. The Ailoma do dozo. Go dozo, the Ailoma Adonja. I'm going to blow up with the Ruho. Go dozo, the Lanova. The Ruho in a Guba Dore, the Chandra Josh. I'm going to get it. Nana, you hold a Dore at 12 years. ตัวซวยคนยังซวยคนในกูว่าวยงโลเนี่ยวยอะไรก็ไม่รู้ดิอ๋อไม่รู้ดิแต่ก็พอดีเตียนนานนี่เลยตัวนี้ก็อะต้องมาจ้าละพอได้ดูอะต้องมาจ้าละมาเข้าบ้านดิเนี่ยเนื้อตัวบ้าเข้าหนักเตียนตัวนานเลยตัวนี้ก็อะต้องมาจ้าละมาเข้าเทนังเจ๊กันละมีอะไรก็อะต้องมาจ้าละเข้าหนักเทนังเจ๊กันละนี่ก็โน้ตทูนี่บีโน่เนเน่จะมาแล้วมาเชนอ๋อ วยงโลเรก็ซอวยวะคัดดิบาโลอะเนาะเนี่ยชินเนาะบาวะคัดดิเด้เมเรชินเนี่ยก้องเนี่ยชินเนี่ยไปใส่ไหนเนี่ยชินเนี่ยมาไปมาใส่มาไหนมุชินเนี่ยไอ้ดิชินน่ะดิตะคู่มาหมอบกูโกชินเนี่ยนะโลชินน่ะกูก็หมอบอะมันก็โกชินโลไม่ชินอีล่ะบิในไหนมันน่ะกูชินโลไม่ชินฮะมันจูซะพอจูซะเนี่ยก็เลิกไปขอได้ชินน่ะกูก็สุบี้ดิ มันว่าเมียเนี่ยว่าเป็นเนี่ยบดูก็แต่บุตรเอ๊ะว่าโอ้โหวันนู้นว่าสู้ยิ่งสู้เท่านั้นยิ่งสู้ลีเนี่ยว่าเป็นเนี่ยเป็นว่าแต่บุตรเอ๊ะก็ลีเนี่ยดูจีบดูว่ายิ่งสู้ก็ลีเนี่ยยิ่งสู้ดูจีเนี่ยเท่านั้นอ๋อตัวพี่ยิ่งสู้แบบปากคู่ ที่คนนี้มาห้อยมาห้อยเนี่ยลูกก็อัตนามมองห้อยอะไรตัวรู้ช่วยเดียร์อะไรปีตีปีกันเนี่ยอะคู่ยีกันมองกันกูเปลี่ยนจีเล็กเส้นมาแต่คู่ลงมาตัวตัวลูลูลูตัวลูลูเต็มตัวลูลูยอดตัวลูลูตัวเต็มตัวปูรีกันกูทิ้งตัวเทน่าแต่แกนั่งจะรอตัวลูลูดิห้องน้ำมึงคู่จะรอเลยตัวน้อยมาลูตัวเย็นก็เลยนะผม
အဲ့လိုမဟုတ်ဘူးလို့ပြောလိုက်ခြင်းနဲ့တခုခုငြိမ်ပြီးလုံးရတာမဟုတ်ဘူးတောင်းရင်လာရင်လည်းဒီသဘောတွေကိုမလုပ်ရမှာလေသိရမှာငြိမ်ပြီးအထုတ်မှရမယ်ဆိုတာလည်းဘာဖြစ်သွားတာလဲထင်းရင်လို့ထင်လိုက်တာပဲလုံးဒီဖြစ်စီငြိမ်ဒီဖြစ်စီအချိန်မျိုးပါလို့ရမှာလေထင်းရင်လို့မထင်ဘူးအမှန်တိုင်းမြင်ဖို့အရေးကြီးပါအဲ့တော့တွေကမထွက်တဲ့နေတော့နှစ်နာရီပြည့်တော့ပဲအရေးကြီးပါအဲ့တော့တွေကမထ
Sampatan yosanan didang sampat wana wana nekvan nang kata Piyashin kuno miyan jika dodega thwabiro nekvan gu yokwa vandhi Doga namyo shivadhi kilita doga thwata damyo khanda doga thwata damyo Rupa khanda vedana khanda dinya khanda dinkhala khanda vinya khanda Diyo dinan dikhanda liko mashi Hongda khanda doga thwata ga anubadhi dita nekvan Kirita doha twadaka ta upadhi dita nekvan Ayo nekvan Hoga api nye ire nekvan Mimito tatwi mienlai po kong naga khanda Kirita ga le do Khanda ga le do Tegedan jado kirita ga vayong do Khanda ga tijiwaji do Hongda Kirita ga vayong do Khanda ga ติจิวาจิตอดิติจิวาจิอะยิ่งมาเวณีปิ๊ดอดิยุคดีนั้นดิขณะดิเนี่ยเวตะยายอกลุกลงน่ะลุกตัวน่ะลุกตัวน่ะเวดิโดก็เลยบาโลมาเลยถั่วยามมาเดวะยงโดก็เลยถั่วโดจิก็เลยถั่ววะยงโดก็ถั่วอีกโตโตโหล่มาบิกิริตาโดก็ถั่วไล่ซ้ํามากะนี่เปียวไล่เฉินมาดิตะดาเนี่ยเมียนๆญานเนี่ยอศีศีโกเทนดโลมะเทนมาเนี่ยดอ เมียนๆชินๆเมียนๆชินๆสรานี้ตระหนะเมียนๆกูเทนโลมะเทนเนี่ยญานเนี่ยชินๆกูเทนโลมะเทนเนี่ยตระหนะญานตาชื่อเมียนๆชินๆกูเทนโลมะเทนมานี่ไอ้ดิวะยงโดก็ถั่วดีหุล่ะดาเมกูเซนโนบาชุบาแม่นโนเปียวหาออกมาล่ะเปียวหาบ่เอายงเนี่ยส่งๆมะแม่นเนี่ยมะแพ่นเนี่ยกูเทนญินโนมะเทนเนี่ยกูเทนญินโนเทนน่ะแม่ตาผิดตากะวะยงโดหุล่ะ Wujud orang yang baru garam mana? Tujuh baru, deh. Entah tu, tujuh ini.